Yang salah ya. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. ကိုဟေတုပစ္စည်းမှာလောဘတစ်လုံးမရှိသေးဘူးလောဘတစ်လုံးတော့မကုန်သေးဘူးဟုတ်တယ်မလားသုံးရဆိုဖြစ်နိုင်ပါမလားသုံးရမြန်လေးရပေါ့အခုလောဘရင်ခံတဲ့စိတ်ကြောင့်ကျွလွန်တတ်တယ် dislike ကခိုးမယ်ပြီးကာမိသမိဆာဆာရာမုဒဝါရာပိဒုနာဝါစာတံဖတ်ပလပါဘိဇာမိဆာဒိဋ္ဌိဒါနဲ့ရပ်သွားလားဆိုတော့မရဘူးဗျဒီအမြင့်တစ်ခုပေါက်သွားပြီးရင်အဲ့ဒီအမြင့်ကပျောက်မှာဗျအမြင့်ကမပျောက်ဆိုရင်မလွယ်ဘူးအဲကြောင့်ဦးဇင်းတို့သန္တရာမှာဘဝရှိကြတာဟာလောဘအဲ့ဒါကိုတဏှာလို့သူကသုံးတယ်ဘာကြောင့်ဒီလောက်ရှိတာလဲဆိုရင်အမြင့်ကစွဲနေတာဟုတ်မိကြည့်ဘောကိုကိုဘလောက်ပဲဘုံကြီးတွေနိဗ္ဗာန်တရားဟောဟောဗျနိဗ္ဗာန်တကယ်လူကြည့်ပြီလားရှင်းတယ်ရှင်းတယ်ဘာမှမေးစရာမလိုဒုက္ခရောက်တဲ့အချိန်မှာကြောက်တာပဲပေါ်တာပါဟုတ်တယ်မလားကျန်တဲ့အချိန်မှာသာတွေ့သမီးတွေ့ပြီးတော့ယာထုတက်ပစ္စည်းရှိလာတဲ့အချိန်လက်ခံလားဆိုတော့လက်မခံဘူးဗျဘလောက်ပဲဘုန်းကြီးတွေကတရားတွေဟောဟောခန္ဓာရဲ့ဒုက္ခမသက်သာပါဘူးပျော်လဲပဲပျော်တုံးခဏပဲဘယ်ချိန်မှဆိုရင်ထိုင်နေတဲ့ခဏထိုင်ကြသွားပါပြီတဲ့ညောင်းတို့ပြောင်းလိုက်ရင်ကောင်းသွားပြန်ရောအဲ့ဆိုဖြုံလားဆိုတော့မဖြုံဘူးအဲ့ဆိုဘာတတိတွေပြည့်နေရလဲလောဘတတိတွေအဲ့ကြောင့်လောဘကိုဘုရားရှင်ကသစ္စာတစ်ခုအနေနဲ့ဟောထားတာဘာသစ္စာသမုဒေယသစ္စာသမုဒေယဆိုတာဘာမှပြောရမယ်သမုဒေယကျိုးဆိုတာဟုတ်တယ်သမုဒေယကြောင့်ဘဝကျိုးရတာပဲအခုကြည့်လေလောဘရှိနေတဲ့အတွက်အဲ့တတိကမကုံတော့ဥစဉ်တော့ဘဝကိုမုံလားဆိုတော့မမုံဘူးဗျာအပြုံးလေးတဲ့ကိုကျိုးဆူလိုက်သေးတယ်ဟုတ်ပြီလားအဲ့ဆိုတော့လောဘကြောင့်ကျူးလွန်တတ်တဲ့ဒုစရရှိရင်ဘာလောင်လဲဆိုတော့လောဘကြောင့်ရတဲ့အကျိုးဆိုတာလာမှာပဲဗျသူရဲ့အမြင်ရှိနေရင်တော့အပင်ပေါက်မှာပဲအဲ့ဆိုတော့ဘာဖြစ်မလဲဆိုရင်မဖြစ်ချင်တာဖြစ်ရပြီဗျပိတ်တာဆိုတာတရေပေါ့တရေကဘာကြောင့်ဖြစ်တာလဲဆိုရင်လောဘကြောင့်ပဲလောဘကကိုယ့်ရဲ့ပစ္စည်းကိုကိုယ်ဘလောက်ပဲဝေဝေးဗျစိတ်ကိုကိုယ့်ကိုပြန်ကြည့်လိုက်လောဘဖြစ်ရင်အဲ့စိတ်ကအဲ့ပစ္စည်းနဲ့ကွာလာသာသမီနဲ့ရောပစ္စည်းနဲ့ပါယထုအာနာယထုအာနာဆိုတာတမတ်ချက်ပညာတစ်ခုပဲဒါပေမဲ့အဲ့ဒါအဥစဉ်ဘာနဲ့တော့ပြမှာပြစရာမရှိဘူးဘာနဲ့တော့ကတ်တာလဲလောဘနဲ့ကတ်နေတော့နေကငါ့ကိုဘာအောင်မေးလို့လဲဆိုတာစွဲနေမလားသူလောဘဖြစ်ရအာယုံနဲ့စွဲနေတာမို့လို့လောဘနဲ့သိရင်ရှင်ရှင်ကြီးပိဋ္ဌာဖြစ်တာဟာပစ္စည်းနဲ့ခွဲလို့မရဘူးပြီးရင်သာသမိနဲ့ခွဲလို့မရဘူးအဲ့ပစ္စည်းကအိမ်မှာရှိနေမယ်ဆိုရင်အိမ်မှာသာသမိဆိုရင်လည်းပဲတခါကျသာသမိအိမ်မှာမရှိဘူးတခြားမှာဆိုရင်တခြားကိုရောက်သွားတယ်ဗျရောက်ဘူးလားဆိုတော့ရောက်ဘူးပါလေဗျအစင်ကိုဒီရောကိုယ်တိုင်လာတာပါဗျတွေ့ကြည့်ပေါ့သာသမီရှိရင်မသေးခင်တော့မှရောက်လာတယ်ဗျသေပြီးရင်ပဲရောက်မှာလဲသာသမီစီရောက်မှာပေါ့သာသမီနဲ့ပတ်သက်တဲ့အမြင်ရှိရင်အဲ့တတိကသာသမီစီကိုပို့ပေးတယ်ပစ္စည်းနဲ့ပတ်သက်ပြီးအမြင်ရှိရင်အဲ့ပစ္စည်းနဲ့ပတ်သက်တဲ့တတိကပစ္စည်းစီကိုပို့ပေးတယ်အဲ့ဒါပိတ်တာတရေပဲတရေဆိုတဲ့ချက်ချောင်ဖြစ်တာမဟုတ်ဘူးစွဲလန်းမှုလောဘကြောင့်
ဆွဲเสียအမြင့်ဘယ်နှချောင်းရှိတယ်အိမ်မှာ6ချောင်းတော့တာသွေး6ချောင်းရှိတာလားလောဘအောင်မေးတာပါလောဘလေးဘယ်နှကောင်းတော့ရှိလဲလို့မေးတာအဲ့တော့6ချောင်းနဲ့နေတော့မေးတယ်တာသွေး6ချောင်းဆိုစဉ်းမမွဲယူဘောဗျအရင်ခေတ်ကသာတာသမီးညားတာအခုသာသမီးနေတယ်သာသမီးမရှိတော့ပူကောင်းတာဗောဘာမှပူစရာမလိုတော့လေဒါမှဆွဲเสียရှိတယ်ရှိသေးရမလားအံဖြစ်တာဖြစ်မှာပဲလောဘများရင်အသက်ရှိမှာပေါ့တရေတွေအသက်ရှိတာမျိုးဒါကြောင့်တရေမဖြစ်ချင်ဘူးဆိုရင်လောဘကိုလျှော့ပေါ့ဟိုကသွားမကြည့်နဲ့ကိုယ့်ဟာကိုယ်ကိုပြန်ကြည့်ရတယ်ငါမဖြစ်ချင်ပါဘူးဆိုရင်ငါမှမရှိနဲ့အခုကငါကလည်းမလျှော့ချင်ဘူးဟိုကတော့ဈေးဆစ်တယ်လို့ဖြစ်နေပြီဈေးဆစ်တယ်အဲ့လိုမလားသူပစ္စည်းလည်းကိုယ်ကလိုချင်သေးတယ်ကိုယ့်ဟာလည်းသူ့ကိုမပေးချင်ဘူးအဲ့ဒါဇင်းနေနဲ့ရှော်ရမလားကိုကရှိရင်ကိုကပေး तू ကရှော်မှာပေါ့အခုအဲ့လိုမဟုတ်ဘူးရှော်ရလားဆိုတော့မရှော်ဘူးသားကပညာမတတ်သေးလို့တဲ့တကယ်တော့နေဘွယ်ရမိမမရသေးလို့တဲ့မိမရတော့မှညီးမရှိသေးလို့ဟာအမြင့်ကတချောင်းပြီးတချောင်းထွက်လာပြီဆိုရင်ဘာဖြစ်လဲမလွတ်တော့ဘူးရအဲ့ဆိုရင်အဲ့ဒီဆွဲတဲ့နေရာကိုတွားကိုပြင်တာအဲ့ဒါပေတာပဲဗျဒါပါဠိစကားပေတာဆိုတဲ့စကားလုံးလားပါဧတကုသိုလ်ကောင်းမှုကင်းတာကိုပြောတာချမ်းသာကင်းတယ်ပေတာဖြစ်ရင်ချမ်းသာကင်းတယ်လေသူများချွေးမှစားတာအမြတော်မှာသူများပြေးမှယူရတာအမြကစားစရာလားစကားလုံးနားနဲ့အတန်ကြားချင်းတာမှဘာဖြစ်လဲပေးပါပြောနေရတယ်ဘောကအဲ့ဒါပြင်ထားပေါ့ပြီးရင်ဘာဖြစ်မလဲဆိုရင်အတုရကေနေခံညဆန်အဲ့လိုမို့ရင်ညခံနေဆန်ဘာပဲဖြစ်ဖြစ်အတုရကာယပဲမရဲရင်တဲ့ခန္ဓာကိုပိုင်ဆိုင်ထားတာဟာလောဘကြောင့်ပါလောဘရှိတဲ့ပုဂ္ဂိုလ်ကလူတိုင်းကြောက်နေရတာဗျဒီအာဏာလေးလိုချင်ရင်ငောက်တာလေပြုံးနဲ့ခံနေရပဲလောဘကကြောက်စရာတိတ်ကောင်းတယ်ဗျပြုံးတော့မပြုံးဘူးလောဘရှိနေရင်တထည့်ရဲ့ဘလောက်ကောင်းကောင်းဒီရာထူရမယ်ဆိုရင်လုံးမှာပဲလောဘအမြင့်ကမရဘူးမကြောက်ဘူးလားဆိုတော့ तू ကအပယ်ကြောက်မှာတော့ကြောက်တယ်လေဒါပေမဲ့လောဘဖြောက်တာဆိုတော့မဖြောက်ဘူးမဖြောက်ရင်ရောက်မှာပဲပြီးရင်အာကုသို့လုတ်တဲ့နေရာမှာလောဘနဲ့သာအသက်မွေးမဲ့ဆိုရင်ဘာဖြစ်လဲလောဘနဲ့ပဲအသက်မွေးရမယ်အဲ့လိုမို့ရင်စီရင်မယ်အခုဥစဉ်တော့အမြင့်လေးတွေအဲ့လောဘအမြင့်လေးတွေပါလာတယ်ဗျကိုယ်သူနဲ့ကပ်ပြီးလောဘအမြင့်ပါလာတော့ချမ်းသာလာဆိုတော့စားစရာတော့မရှာဘူးသုံးစရာမရှိဘူးဖြစ်နေတယ်ပြောမှာပေါ့သုံးစရာဒါအခြေခံသုံးစရာကိုပြောတာမဟုတ်ဘူးလူတိုင်းသုံးနိုင်တဲ့ပစ္စည်းမျိုးကိုယ်မှာမရှိတာဟာလူတိုင်းမှာမရှိတဲ့လောဘမျိုးကိုယ်မှာရှိနေလို့ပါဒီဘဝမှာပေါ်တာလားမပြောနဲ့လေအမြင့်ဆိုတာကအပင်ကြည့်ပြီးမှဥစဉ်ပြောရတာဒါပေမဲ့အပင်မဖြစ်ခင်တည်းကအမြင့်ရှိနေပြီသားပါ။ဟောအပင်စည်းရဲ့ကြီးပဲ။တစ်ပင်ရအုပ်ဆိုင်နေတာပဲဆိုတော့အမြင့်ကိုဘယ်သူပြောလို့လဲ။အမြင့်အာမကောင်းမနဲ့အပင်ဟာမတန်မှုလေ။ဒါပေမဲ့အမြင့်ကိုပြောတာလူတွေကဟာအမြင့်ကတန်လိုက်တာတခါမှပြောဘူး။ဘာပြောရလဲ။အပင်အုပ်ဆိုင်တာပဲအတိအလှနာပဲ။ဘယ်ကလှတာလဲ။ Hey do အဲ့ဒါပဲအကြောင်းရင်းကိုရှိရင်အပင်ကိုကောင်းကောင်းတည်ဆောက်နေတယ်လို့အပင်ကိုလည်းလှည့်လို့ရတယ်ဘလောက်ပဲပင်းတန်နေပြအမြင့်ကျိုးအမြင့်ပြတ်သွားရင်တော့သေမှာပဲဒါကြောင့်ဘလောက်ချမ်းသာနေနေဘလောက်ပဲဆင်းရဲနေနေအမြင့်ပြတ်ရင်တော့ဘဝကုန်မှာပဲဒါကြောင့်ဘဝကုန်တဲ့ပုံစံကြီးလိုက်ရင်ချမ်းသာတယ်လို့လည်းပါတယ်ဆင်းရဲတဲ့တံတောင်းစားတွေလည်းပါတယ်ဟုတ်ပြီလားဒါကြောင့်မို့ဆင်းရဲတတ်တာဟာလောဘကြောက်ပါပြီးရင်ကုသိုလ်လုပ်တဲ့နေရာမှာမာနပါမယ်ဆိုရင်ဘဝနဲ့ကြက်တတ်ပါတယ်လောဘကြောက်စရာကောင်းလားကြည့်အောင်ကုသိုလ်မှာတော့မှပါတယ်ငါမှလုံနိုင်တာလीဒီလူမျိုးလူဘယ်သူလူဖူးလူတော့အခုလည်းလာအောင်ပါဥပနိဒေယဆိုရင်ဦးဇင်းတို့လာလိမ့်မယ်ဥပနိဒေယပစ္စည်းမှဆိုရင်တည်တင်တဲ့ငါတက်ပြီးသားလीမင်းတို့လိုအာအာနေရှောက်သွားနေတာမဟုတ်ဘူးတင်တဲ့ကုသိုလ်မဟုတ်ဘူးလားဘာဖြစ်လာလဲမာနာဘာကြောင့်ဖြစ်လာလောဘအမြင့်လောဘအမြင့်ကကြောက်စရာသေးကောင်းတယ်မသိဘူးသူက
ီအမြင့်ကြောင့်အပင်ပေါက်နေဆိုတာကိုမသိအောင်ကိုပုံမှန်ထားတာအခုကြည့်လေနင်းတို့အာအာနေလျှောက်သွားတာမဟုတ်ဘူးသိအောင်ဆိုပြီးတော့သင်နဲ့တက်ထားတာတကယ်အဲ့ဒီအသည့်ကိုအသုံးချနေတာဆိုတော့အသုံးမချလို့ဒီစကားပြောတာပဲသင်နဲ့တက်တာကြွားဖို့မဟုတ်ဘူးသိဖို့အဲ့ဒီသိကိုတဆင်းသိအောင်လုပ်ပေးဖို့ဒါကုသမတော်မှဒါမျိုးဒါနဲ့ဒီတိုင်းပဲသီလနဲ့ဒီတိုင်းပဲသီလအကြောင်းပြုပြီးတော့ဘာဖြစ်လဲငါတို့၅ပါးသီလမြဲတာ၅ပါးသီလမြဲတာကလူကြွားဖို့လား၅ပါးသီလယူတာဘာတူတွေ့ကိုယူရင်ကိုယ့်ဟာကိုထိန်တာအဲ့လိုမဟုတ်ဘူး၅ပါးသီလမြဲတာမြန်လို့မှန်တယ်တချို့ပြောတင်တာပြောရတယ်လောအဲ့ဒီရဲ့အကြောင်းနဲ့အကျိုးကိုပြောပြီးတော့အပြစ်ပြပြီးချောက်ရတယ်အခုကမဟုတ်ဘူးငါ့ကိုအရင်ပြောတာအဲ့ဒါလောဘတတိကမာနကိုမွေးဖွားပေးတာမို့လို့မာနဖြစ်နိုင်ရင်ဘဝကနေကြတာပဲ။ဒါကြောင့်မို့ဆင်းရဲတာနဲ့နေကြတာမတူဘူးနော်။အခုဒီလူတွေချမ်းသာနေလား။နေကြနေလား။ဘာမင်းကြပါဘူး။ဆင်းလဲမဆင်းရဲပါဘူး။ဒါပေမဲ့တကယ်သုံးစရာလည်းမရှိဘူး။အရင်လည်းမမြင့်ဘူး။အဲ့ဆိုမာနမပေါလို့ဆိုတော့ပါတော့ပါတယ်။တတိအာနေရင်နေတဲ့လိုက်အကျိုးရတယ်။များရင်များတယ်လား။ဒါကြောင့်အပင်သန်တယ်ဆိုတာကဘယ်ပုံမှမူတရားလဲ။အမြင့်ရယ်ပြီးတော့မြည်ရယ်။အမြင့်ကလောဘအေတုဆိုတဲ့အရာ။အဲ့ဒါကိုထပ်ပြီးကံလုပ်ပေးမှဆိုရင်ဟေတုသံပြုတ်တကနဲ့ဓမ္မနဲ့ဒါကကံကိုမွေးဖွားပေးမှ။ကံကိုမွေးဖွားပေးရင်ကံကဒီတိုင်းဖြစ်လာတာမဟုတ်လေ။ဗါလေ။တန်သမုဒ္ဌာနနိသရူပနာပါဇာနဲ့ပြောမယ်လက်နဲ့လုံးမယ်စိတ်နဲ့တွေးမယ်အဲ့ဒါတွေကပါလေအလုတ်လုတ်ကုန်တာအဲ့ဒီလုတ်ကလောဘမဖြစ်ခင်မပေါ်ဘူးလောဘဖြစ်ရင်ပေါ်တယ်အဲ့ဒါကြောင့်တန်းပြီးသွားတာလောဘဖြစ်ရင်တဲ့လောဘစိတ်ဖြစ်မယ်လောဘစိတ်နဲ့တူစိတ်တွေပါလာတဲ့အတွက်ရုပ်တွေကလှုပ်ရှားမှာပဲတဲ့စက်ကိုနှူထားရုံစီထက်ရုံနဲ့ကားကမသွားပါဘူးတဲ့သွားနိုင်အောင်လုံမှသွားတာပါအဲ့ဒါတန်သမုဒ္ဌာနနိသရူပနာဒါဆိုရင်လောဘကြောင့်ရလာတဲ့အကျိုးဟာပိဋကဖြစ်မယ်အတုရကဖြစ်မယ်ဆင်းရဲနိုင်တဲ့ဘဝနေကြမယ်ဒါပေမဲ့လောဘဖြစ်တဲ့ပုဂ္ဂိုလ်တွေကြည့်လိုက်မယ်ဆိုရင်ငိုနေရလားပြုံးနေရလားလုံးဝပဲလောဘရှိနေရင်တကယ်ဘလောက်ပဲနောင်ပြောပြောပြလောဘအမြစ်သာပေါ်နေအပြုံးမပြည့်ဘူးခံဘူးလားသာသမီတွေကိုမိဘကငေါက်တဲ့ချိန်မှာလေစားဖို့စားနိုင်နောင်တယ်ဟေးဟေးဟေးဆိုတာအဲ့ကိုစားရှင်းနေဟိုနင်းကလုံမဲ့နောင်နောင်တဲ့တိုင်ဟာအမေရဆိုတာအပြုံးကမပြည့်ဘူးလောဘကဘာဖြစ်စရာဆိုရင်အပြုံးကိုဖြစ်စေတယ်ဗျကြည့်လိုက်အမေဒါတန်သမုဒ္ဌာနာရူပပဲကြည့်လိုက်အသက်ငယ်တာနဲ့ကြည့်ရနဲ့မဆိုင်ဘူးငယ်ငယ်လေးပဲသူပျော်ရရင်ဘာဖြစ်မလဲဖျဲနေရပဲကြည့်အရွယ်ရွေးလားမရွေးဘူးလောဘကထူးဆန်းတာပြောတာသူလိုချင်တော့တန်သမုဒ္ဌာနာရူပပဲသူနဲ့ပုံစံတူရုပ်ကိုထုတ်ပေးတယ်အဲ့ဒါစိတ်ကစားရုပ်ခေါ်တာပေါ့ဒါဆိုစိတ်ကဘာစိတ်လဲလောဘစိတ်ဘာကြောင့်ဖြစ်လောဘဆိုတဲ့ဟိတ်ကြောင့်ဖြစ်လောဘဟိတ်ကလောဘစိတ်ကိုဖြစ်စေတဲ့အတွက်ဘာရုပ်ပေါ်လောဘရုပ်ပေါ်တာပေါ့သွာလာပြောဆိုတဲ့နေရာမှာပြုံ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 နဲ့သားတွေ့တဲ့ချိန်မှာလည်းဘလို့နေရောသမီးကလာတော့မယ်ဆိုရင်သမီးတောင်မတွေ့သေးဘူးဘာဖြစ်နေလို့ဟုတ်မှာတရွာလုံးပြုံးပျော်ပြီးတော့ကြွားလုံးမပေးနိုင်ဘူးဒီကသမီးကမရောက်သေးဘူးသူကအိမ်မှာတည်နေပြီဆိုရင်ဘာဖြစ်မလဲရှိပြန်ကြည့်လေဒါလောဘသမုဒ္ဌာနလောဘအကြောင်းကြောင့်ယုတ်ကဖြစ်လာတာဟုတ်ပြီလားကြည့်လိုက်လေဒီယုတ်ကြည့်ရဒေါသဖြစ်တာနဲ့စရင်ကြည့်လို့ကောင်းမလားလောဘဖြစ်တဲ့မျက်နှာနဲ့ကြည့်လိုက်တခါကျအမြင်ကက်စရာကိုကောင်းတာလိုချင်လုံးလို့မပေးပါဘူးဆိုတော့တော့မှဘာဖြစ်လဲငင်းငင်းငင်းနဲ့တောင်းတာလေအဲ့ဒီမျက်နှာပြန်ကြည့်ကြည့်စူပုတ်ပြီးတောင်းတာလားမရမှာဟုတ်တယ်မလားလောဘအမြင့်ထွက်နေရင်ပြုံးုံပြုံးနေစမ်းကြည့်မယုံရင်ဒီတခါအိမ်ရောက်ရင်စမ်းကြည့်ဗ
ဘာအမြင်လဲဆိုတာမျက်နှာချင်းသိတာလေလောဘအမြင်ကမတူဘူးဗျဟုတ်တယ်မလားဒါဆိုရင်ဘလောက်ပဲပြုံးနေပြုံးနေဗျလောဘရှိရင်တော့ဒုက္ခကလာမှာပဲဘလောက်ပဲပြုံးပြုံးအမကြည့်ပရိယေတနာဒုက္ခရှာပွေးရတာဒုက္ခအခုမရှိလို့ရှာတာလေစင်ကိုဘာလာလောက်တာပြီးတော့မှတင်နာတက်တာနော်ပထမတင်နာတက် No ဘုမပြေးရတော့လာမနေဘူးဘာလာရှာတာလဲဒါကြောင့်ဆဲခန့်စုခန့်နေရတာပေါ့အဲ့ဒါဘာကြောင့်လဲလောဘကြောင့်မရခင်လည်းပဲဒုက္ခရောက်တယ်ဗျအာဟုတ်ကုမ္ပဏီသွားပြီးတော့အင်တာဗျူးရှောက်လိုက်အဲ့တထေးရမျက်နှာမိန်းနဲ့ငေါ့လဲပြုံးပြုံးပြုံးနဲ့ပြန်ရောက်မှာဖြစ်တယ်တထေးရဘာမှမသိဘူးလူချင်းတော့အဲ့မျက်နှာမဟုတ်ဘူးဗျကြည့်လိုက်လောဘအမြင်ရှိရင်ဒုက္ခရောက်တာပါပဲတဲ့လောဘရှိတာလိုက်ရှာတာလေလက်ရှာတာဘယ်တော့ပန်းလဲဘယ်တော့ကြာလို့ရှာနေတာလောကမှာလောဘနဲ့ရှာလို့တော့ဘတော်မှမတွေ့ဘူးဗျာဒီကရစနစ်ခံနောက်ထပ်လောင်းမှာပဲဒီအိမ်ကစနစ်ကြိုင်နောက်ထပ်တဲ့အိမ်လူကျင်အောင်မှာပဲလောကထဲမှာလောဘနဲ့ရှင်တန်လို့မြောက်ဒါပေမဲ့လောဘမရှိရင်လောကထဲမှာရှိလို့မရဘူးအခုရှာနေတာတွေ့ပြီလားတွေ့ပြီလားဘာမေးမလဲမသိဘူးအဲ့လိုလေလောဘရဲ့အာယုံကိုတွေ့ပြီလားဆိုတော့လူကျင်တာရနေပြီလားအဲ့ဆိုရင်ပါလေရှာဖွေရတဲ့ဒုက္ခတစ်ခုပေါ့ဟုတ်ပါပြီရပါပြီလားကြံကြည့်လိုက်ရရင်လည်းပဲထိမ့်သိရတဲ့ဒုက္ခဘယ်လောက်ဒုက္ခများလဲဟိုမှာနှစ်ပေ6ပေကျင်းနေတဲ့မှာနေရတာလေဟိုမှာပစ္စည်းရအောင်မှာဟို shopping ရဝယ်လားဒီ shopping ရဝယ်လားပြီးရင်ဒီမှာထားဆန်နေရမရှိဘူးလောဘကအရှင်မထားဘူးအရှုပ်ထားတာဒါကြောင့်မယုံရင်အိမ်ပြောင်းကြည့်ပါရဲအဲ့လောဘအတုံးနေမှလားလွတ်ပြန်လဲအခက်ယူတော့လဲအခက်သူများပေးလဲမယူအဲ့ဘယ်တော့ပေါ်လာလောဘဆိုတဲ့တတိပေါ်တဲ့အချိန်မှာဝယ်ထားတဲ့ပစ္စည်းမရတော့ဘူးအိမ်မက်ရှိတဲ့လူပို့ဆိုးတယ်ဥစဉ်တော့လည်းမကူစဉ်းစားနေတကယ်လို့များပေါ့နော်ဒီကြောင်းကပြောင်းအောင်ဒီကြောင်းနဲ့တူတဲ့နေရာတွေရမှရမှာပါကြောင့်လို့ဆိုပစ္စည်းကတော်တော့ကလောဘထူဆန်းတာအခုမွေးလာတော့ဘာပါလို့လဲဘာပါဘူးအခုရှုပ်နေမှလားတော်လို့မရလာလို့မရရှုပ်ချက်ခန့်အောင်လုပ်ထားတာနှေးတာကတော့ပါလားလောဘများရင်နှေးလာတယ်ဒါပေမဲ့ तू ကတော့မလျှော့သေးဘူးဟုတ်မလားငါမသိဘူးရေကူးတတ်တယ်အဲ့လိုလာတာပြီးတော့ငါမအိုဘူးဟာပြောနေရပါတယ်ဘာဆိုလဲမသိပါဘူးဟုတ်မလားကောင်းချူဝင်မဲ့မသိတော့ပါဘူး။နောက်မရတော့ဘူး။အဲ့လိုလာတာ။အိုတာကိုရှော့လာ။မရှော့ဘူး။အဲ့ဒါကြောင့်ဘလောက်ပဲရှာရှာမပြည့်ဘူး။ဘလောက်ပဲပြည့်ပြည့်အရှာမရဘူး။ဘာတတိရှိနေတော့။လောဘတတိရှိရင်အဲ့လိုမရှာနဲ့ပြောလို့မရဘူး။ရှာမှာပဲ။မဝယ်နဲ့ပြောလို့မရဘူး။ဝယ်မှာပဲ။အိမ်မှာရှိနေလဲဒီကဈေးချိုးရဲဆိုတာကစင်ကြီးကလာသေးတယ်။တော့ဘာလို့ပြရအောင်မဒစ်စကောင့်ပေးနေတာလေ။အဲ့ဒါပါတော့ဘာတတိပေါ်လာပစ္စည်းကသုံးဖို့ပါငွေကအချိန်ကုန်ခံဆက်ခံပြီးရှာထားတာပါဘာဖြစ်လို့ဖြုံးချင်ရတာလဲပြောမှာပေါ့ဒီတော့မသုံးရင်သာတူလားသုံးတာနဲ့ဖြုံးတာတူရဲ့လားလိုအပ်တာပဲသုံးပါတဖြည်းဖြည်းနဲ့ဥစဉ်တို့တက်လာနိုင်မယ်ဒါပေမဲ့လောဘကတော့ဒုက္ခပေးတာအမှန်ပဲဗျလောဘဒုက္ခပေးမှန်းမသိပါဘူးရှာထွက်နေလဲဘာမှမဖြစ်ဘာဖြစ်လဲ तू อ่ะအပြုံးရှိလို့လောဘကပင်မန်းလို့မထင်ဘူးဘာရှိတာလဲပြုံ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 နဲ့ပျော်ပျော်လုံနေရလို့ဗျမပင်ပန်းဘူးထင်တာအဲ့ဒီအလုံးနဲ့ပတ်သက်ပြီးလေလောဘနေရာမှာတခြားဟာစထုတ်လိုက်အဲ့ဒီအလုံးကိုမလုံချင်တော့ဘူးတနေ့ကုန်တနေ့ခန့်အဲ့လိုလုံတာဘာကြောင့်လုံတာလဲလောဘတတိရှိလို့ပေါ့ပြုံပြုံပြုံနဲ့လုံတာလေလုပ်ခုကြမှာပါဟုတ်တယ်မလားအခုမှနောင်တရရတယ်လို့လို့တည်တော့မလို့နောက်တစ်ခုပြောင်းတာလေမထူဘူးလောဘဟာလောဘပဲဒါဆိုရင်ဒီလောဘတွေကိုဒီရောဘယ်လိုလုပ်မှာတော့စက်ပြီးနိဗ္ဗာန်သွားဖို့ဆိုတာဒီရောအဲ့လိုတတိယမကောင်းဘူးကောင်းလားခုနမေးတယ်လေနိဗ္ဗာန်သွားမှာဆိုတော့ဘာမှမလုပ်တရားအောင်ပါနိဗ္ဗာန်ကိုတော့မတောင်းဘူးလားဩကာသထဲမှာ
နာညီလောင်းအောင်တောင်းပါလေအဲ့ဒါလိမ့်တာပဲလေတတိရှိနေတဲ့ပုဂ္ဂိုလ်တရားတတိမရှိဘူးပြောလို့မရဘူးတတိကုံမှာနိဗ္ဗာန်ရောက်တာအခုကြည့်လိုက်ဦးဇင်းတို့လောဘကိုအနံ့ယူဖို့အတွက်ရလာတဲ့နေတာဟုတ်တယ်နိဗ္ဗာန်တော့မရောက်သေးဘူးဒုက္ခလည်းမရောက်ချင်ဘူးလေငတ်တာတို့ပြက်တာတို့တောင်းစားတာတို့နှိတ်ကြတာတို့ကမဖြစ်ချင်ဘူးဘဝရှိတာကိုအဲ့ဆိုဘယ်လိုလုပ်မလဲလောဘကိုနိုင်ယူဖို့အတွက်ဒါနနဲ့နိုင်ယူရတယ်ဒါလောဘရဲ့အစွမ်းတစ်ခုပဲလောဘကြောင့်ရလာတဲ့ပစ္စည်းကိုဘာလို့ပြရလဲဒါနနဲ့လုပ်ပြရတယ်အစတစ်ခုပြရအဲ့ဆိုဘာဖြစ်လဲအမြင့်ကကြာကြာဆွဲသေးလားဆွဲစရာကိုစွန့်လိုက်တာသုံးတာနဲ့တူတယ်သုံးတက်ဖို့အခုကဆွဲစရာကိုအိမ်မှာထားတယ်မလိုချင်တာကိုကြောင်းပို့တယ်မကောင်းကြောင်းပို့ဆရာတော်ပြောဆရာတော်တပတ်ပြောတယ်လို့ပေါ့သေလို့ဂရင်ပို့တိုင်းသားဆိုရင်သူ့ဝတ်တဲ့ပစ္စည်းတွေငါတို့ကြောင်းတဝက်လာလာပို့ပါလားလဲရွှေတွေနဲ့တော့မဟုတ်ရဘူးတာအဲ့ဒီနေတချမ်းတော့လှူပြီးတော့ဟိုရောင်းပြီးတော့လှူပါလားဆိုလှူလားအဲ့တဲ့ဂရင်မလာပို့တာဗျသူအဲ့တဲ့ခန်းတော်မှာရောင်ပြီးမပေးဘူးလောဘပြောတာပါစွဲတယ်ဆိုတာပါလဲသိရင်နည်းနည်းစွဲတယ်ကြည့်ရင်များများစွဲတယ်ဗျကြည့်တယ်ဆိုတာပစ္စည်းနဲ့မဆိုင်ဘူးအာယုံကစွဲစရာအာကောင်းရင်ပို့စွဲတယ်စွဲစရာအာမကောင်းရင်အဲ့လောက်မစွဲဘူးဒါကြောင့်နှစ်ယောက်တူတူအဲ့တဲ့ဂရင်တော်မှာသူသိရင်အဲ့ဂရင်ကိုဖယ်ပြီးတော့နောက်ထပ်တလုံးဝယ်အဲ့တာမေးတော့ဘူးလားအဲ့ဒါပဲဒီခန်းကိုပြောင်းပါလားဒီအိမ်ပြောင်းပါလားမပြောင်းဘူးအဲ့ဒါကြတော့ဘာဖြစ်လို့လဲလောဘကပူကြီးနေတော့သူ့ဘက်မှာပဲမကြည့်ရလို့ဆိုရင်သေတဲ့ချိန်မှာပုတ်လို့တွေးကြတဲ့ဂရင်တော့ပဲသူကသူကအိမ်မှာလည်းကြာခဲ့ဘူးတာပဲလေကြောက်လားတရေချောင်းမှသာကြောက်တာအဲ့အိမ်တော့မစွန့်ရဘူးတရေချောင်းထဲအိမ်လေးဖုံးကြီးလှူကြည့်ပါလားဖုံးကြီးချမ်းသာနိုင်မဖြစ်လူလားဆိုတော့မလူဘူးရှင်ပြန်ဒီရောအိမ်မှာဒီလိုတို့ဖြစ်တော့ငါးပါးကြွပါပြီးပြီခဏမဲ့ကြွရတာပြီးရင်ပြန်မနေနဲ့အဲ့ဒါဘောဦးစင်တော့ဘဝမှာဘာရှိလဲဆိုတာသိဒါကြောင့်လောဘကိုနိုင်ယူဖို့အတွက်ဒါနနဲ့လောက်ရတယ်ဒါနလောက်တာဟာလောဘပါစေတယ်ပြီးရင်မာနကိုအနိုင်ယူဖို့အတွက်လေစာတတ်ရတယ်ကိုကိုကိုနှိတ်ချတတ်ရတယ်အဲ့လိုမျိုးရင်မာနကမကြိုးဘူးမာနရှိတယ်လို့သိရင်တတ်နေတယ်လားအဲ့ဒီမာနချိုးပြီးတော့လောက်ကြည့်မာနရှိတဲ့ချိန်မှာပဲလောက်ကြည့်အောင်လောက်ဖို့ကအရင်ခင်းရင်းနေဗျနင်းကဘာကောင်မိုးလို့လဲမင်းတပွင့်ငါတပွင့်မင်းနှစ်ပွင့်ငါနှစ်ပွင့်အဲ့မျိုးအကုန်လုံးပွင့်ကောင်းတာလေအဲ့ဒါသူ့ထုံးစံတိုင်းရှိတာတတ်မှတ်ကြည့်တကယ်ပညာနဲ့သွားနေတဲ့ဟာကိုလောဘသွားကတ်တဲ့ချိန်မှာဟေတုဖြစ်တာပညာလည်းပဲအကြောင်းတော့မပါမလားမမေးနဲ့နော်မနေ့ကသင်ထားပြီးနိုင်ရချပြီးဆိုတော့မလုံတော့ဟုတ်တယ်မလားစေစေတသိက်ယောနိဗ္ဗာန်ပညာပညာဆိုတာကသတ်မှတ်ချက်တစ်ခုမင်းကဘုံချုပ်ပါကွာဆိုတော့ဘုံချုပ်ပြောလိုက်တာနဲ့ဘာကြီးချုပ်တာတော့ဒီလူဟာဒီလူပဲဒါပေမဲ့လောဘကိုဂျူတက်ပစ်လိုက်တာဘာမှမထူဘူးလူပြောင်းသွားလားမပြောင်းဘူးအဲ့နာမည်နဲ့လိုက်အောင်ပါလေအင်ဂျီတွေပြောင်းပေးလိုက်တယ်အင်ဂျီပြောင်းလိုက်တာပြောတာပါဘာပြောင်းတာလဲဘာပြောင်းတာဘယ်နှလုံးလူချင်းလဲဒါပြောလက်အမေညာကြီးကိုကိုတိုက်မရဘူးလားဒါမဲ့ပညာကမပါတော့ပါဗျလောဘကအဲ့လောက်မကြည့်ဘူးကိုကိုတက်တယ်ရတာပဲအဲ့ကျေကမရဘူးလားဒါမဲ့ကိုကိုတက်တော့တတ်မှတ်ထားတာဟုတ်လို့လားမဟုတ်ဘူးအဲ့ဆိုပညာကိုအကြောင်းပြုပြီးဦးစင်းတို့ဟေတုအကြောင်းဖြစ်တာပဲမရဘူးဆရာမကြီးဆိုတာအရင်ကလည်းဒီဆရာမပဲလေသင်နေတာဒီတန်းကိုသင်နေတာပဲသူ့ပရိုမိုရှင်းပေးလိုက်တယ်လေဘာဖြစ်သွားလဲကြောင်းအုပ်ဖြစ်လာကြောင်းဒီတိုင်းအုပ်ရတာမဟုတ်ဘူးကြောင်းကိုလာအပ်တဲ့ပိုက်ဆံအားလုံးအုပ်တာအဲကြောင်းအုပ်တော်တော်လေးတော့မလိုဘူးပြန်ပုံမှန်ဆိုထိမှန်နေတူတယ်ပြောမှရမှလေအဲ့ဒါမှရှော့မှာပေါ့ကိုကြီးရဲ့တတိကိုမဟုတ်တဲ့နေရာမှာတော်တုံးတာမှားတယ်တခြားကြောင့်ပြောနေတာမဟုတ်ဒီလူတွေဥစဉ်ဒီကားဒီတဘောကပဲတွေ့မှာနောက်ဘောကမတွေ့တော့ဘူး30တဘုံဆိုတော့30တရားမဟုတ်ဘူးတဘုံကိုတအုပ်စုဘယ်နေစမှာလောဘဆိုရင်
လောဘအိုစုပေါ့ဒေါသဆိုင်ဒေါသအိုစုသူ့အိုစုနဲ့သူသွားတာတတိတူရသွားပေါင်းတာဥစဉ်တို့ဒီတန်သွားလို့မရဘူးဒါကြောင့်ဥစဉ်တို့ကသိအောင်ပြောပြခဲ့တာမပြောလို့မရဘူးဒါကြောင့်မာနရှိတဲ့ပုဂ္ဂိုလ်တွေတယောက်ကကိုယ့်ကိုယ်ကိုမာနရှိမှန်းသိရင်နှိမ့်ချတဲ့စိတ်ကိုမွေးရတယ်ဒါဆိုရင်ဘလို့နှိမ့်ချမှာလဲလာမှာမပူနဲ့အဲ့ဒီလောဘကိုနိုင်ယူဖို့အတွက်မာနကိုနိုင်ယူဖို့အတွက်နီးနန်းတွေထပ်ပါမယ်ဒါပေမဲ့အနိုင်ယူတဲ့နီးလေးကိုပဲဥစဉ်တို့တာမန်ပြောပြသေးတာပြီးတော့ဒိဋ္ဌိကိုအနိုင်ယူဖို့အတွက်ဝိပဿနာပွားများရတယ်သိရတယ်ဗျသမထပွားရုံနဲ့ဒိဋ္ဌိကမပြောင်းဘူး။တရားထိုင်လို့ကောင်းလိုက်တာဘာလို့လဲ။ငါပါလာပဲ။ဒိဋ္ဌိဝိပဿနာတကယ်သာအထောက်ယုံနံကမ္မမီမြင်ယုံနဲ့ဒိဋ္ဌိကပါသွားတာဗျ။အဲ့ဒါဘာကြောက်လာလဲ။လောဘကြောင့်လာတာ။ကိုယ်ခန္ဓာကိုကိုချစ်နေတာလေ။အဲ့ဒီခန္ဓာကိုချစ်လို့အဲ့တရားကိုသွားရှာတယ်။အဲ့မှာပါပဲ။အေးချမ်းမှုတွေ့တယ်။ထိုင်လို့ကောင်းလိုက်တာ။ဘာသူမှလည်းဆိုရင်ငါမှထိုင်လို့ကောင်းလိုက်တာဘာ။လောဘဘာသူလဲငါအဲ့ဒါကတွေ့ကြည့်哦။ဒါကြောင့်ဝိပဿနာတရားပွားရတယ်။ဒါပေမဲ့အခုတော့ပြောနေကြတယ်ငါတို့ဝိပဿနာလွယ်ဘာမှမထိုင်ဘူးတဲ့။အဲ့ဆိုရင်ဝိပဿနာမဟုတ်တော့ဘူး။တော်တော်အောင်စရာပေါ့နေ။ तू ပြောတဲ့စကားလုံးအားလုံးပါလေ။တန်သမုဋ္ဌာနာရူပအဲ့ဆိုဘာအမြင်ရှိရလဲဆိုရင်လောဘအမြင်ရှိလို့ဒီစကားထွက်လာတာတခြားကြောင့်မဟုတ်ဘူးအဲကြောင့်ဟေတုပစ္စယဥစဉ်နားလည်အောင်လုပ်ထားဟေတုတန်ပြတဲ့ကဏ္ဍဓမ္မနဲ့တန်သမုဋ္ဌာနာနိစ္စရူပနဲ့ဆိုအဲ့ဒါပဲဘာတတိရှိလို့လဲဟေတုတတိရှိလို့အဲ့ဒီစကားသူပြောတယ်အဲ့ဆိုနောက်ပြန်ကြည့်သူမှဘာရှိလဲလောဘရှိနေတော့ဘာစိတ်ဖြစ်နေလဲလောဘစိတ်ဖြစ်နေတာဒါကြောင့်မို့ဝေးဝေးသွားမှကြည့်နေသူပြောတဲ့စကားသူရဲ့ရုပ်ရည်ကြည့်တာနဲ့တင်မယ်ဘာဖြစ်တဲ့ဆိုတာမှန်လို့ရတယ်ဒါကြောင့်လောဘကိုနိုင်ယူဖို့ဆိုရင်ဒါနလုပ်ရတယ်မာနကိုနိုင်ယူဖို့ဆိုရင်ကိုယ့်ကိုယ်ကိုနှိမ့်ချရတယ်ဒိဋ္ဌိကိုနိုင်ယူခြင်းနဲ့ဆိုရင်တော့ဝိပဿနာပွားမှားကိုရတာဗျာလောဘကအေးတယ်မာနကအေးတယ်ပြောမှာပါဒိဋ္ဌိကမလွယ်ဘူးဒိဋ္ဌိကတဏ္ဍာကိုအရှိဆုံးဆွတ်ဆန်ပါလောဘနဲ့ဒိဋ္ဌိတော့ပေါ့ရင်ဘဝကမပြတ်တော့ဘူးဟုတ်ပြီလားအဲ့လိုလောဘနဲ့ရှင်သန်တဲ့ပုဂ္ဂိုလ်ဆိုပါစို့လောဘပေးရမယ်လို့ပြောတာမပေးခြင်းတဲ့ပုံကိုယ်တွေမာနနှိမ့်ချမယ်ပြောတာကိုမနှိမ့်ချခြင်းတဲ့ပုံကိုယ်တွေဒိဋ္ဌိငါလို့ထင်တဲ့ပုံကိုယ်တွေနောက်ထပ်ဘာဖြစ်လာမလဲဆိုတာကြည့်လိုက်ဒေါသဖြစ်တယ်အဲ့ဆိုရင်ဟိတ်တစ်ခုပြောင်းသွားပြီเนาะအစာဟိတ်ကဘာဟိတ်လောဘဟိတ်ဟေတုတစ်လုံးမပြီးသေးဘူးဗျ6လုံးရှိတယ်အခုတစ်လုံးပြီးသွားပြီဘာတစ်လုံးဆိုရင်လောဘအမြင့်တစ်ခုပြီးသွားပြီအခုဒေါသအမြင့်ဒေါသအမြင့်ဖြစ်လာပြီဆိုရင်ဒေါသအမြင့်ရှိနေပြီဆိုရင်မကျင့်နဲ့ဘူးမကျင့်နဲ့ရဲ့အစကကြည်လိုက်ဒေါသရဲ့အခြေအရသုံးတာလေဆိုရင်ဒါလည်းပဲကျင့်နဲ့မှုပြောင်းစေတယ်ဗျငိုတာကိုဆင်းရဲစိတ်ဆင်းရဲတာပြီးတော့တောကပိတိဝထက်လွန်ခဲ့တဲ့ရှက်ကြီးတင်ရင်ငိုကြွေးတာဒါတွေကိုပြန်စဉ်းစားကြည့်အဲ့ဒါတွေကဒေါသမရှိဘဲနဲ့မဖြစ်ဘူးဗျဒေါသရှိမှဖြစ်တာစိုးရိမ်တဲ့ပုံကိုယ်တွေကိုကြည့်လိုက်သူ့သဘောကျနေတာသဘောမကျဘူးလားသဘောမကျလို့ဒီရုပ်မျိုးကိုကိုယ်တိုင်လည်းကြုံဘူးမယ်သူများဖြစ်တာကိုလည်းမြင်ဖူးကြနေတယ်နံပါတ်1ရုပ်တော့ကိုယ်တိုင်လည်းကြုံမှာပါဘာမေးငိုင်းလို့ဘာဖြစ်မှန်းမသိဘာလောမှန်းမသိစိုးရိမ်စရာတွေကြီးပဲကျိုးတော့တွေ့တာအဲ့ဒါ plan ချတာပြောတာအခုမဟုတ်ဘူးကြောက်နေတာအဲ့ဆိုဘာဖြစ်တာလဲစိုးနေတယ်အဲ့ကျသာသမီဘယ်နာတော့သွားစိတ်ထက်ကစိတ်မချတာလေနင်းကနေအသက်50ပဲဖြစ်ဖြစ်တယ်ငါမျက်စိထက်မှာတော့မင်းကကလေးပဲတဲ့အဲ့ဒါဘာပြောတာစိုးရိမ်တယ်လို့ပြောတာ ਨੇ တူပဲအဲ့ဆိုရင်ဒေါသရှိတယ်လို့ပြောတာပေါ့အဲ့ဒါဘာအမြင်လဲဆိုရင်ဒေါသအမြင်ဒါကြောင့်မို့ဟေတုမာဒေါသဟေတုဆိုရင်ဒေါသပံပြိုတကဓမ္မပြီးရင်ဒေါသသမုဋ္ဌာနာရူပကြည့်တဲ့ဒီရုပ်တွေကဒေါသကြောင့်ဖြစ်တဲ့ရုပ်တွေဒါဆိုရင်စိတ်ကိုပြန်ဖန်းကြည့်မယ်ဒေါသဆိုတဲ့ဟိတ်ကစေတသိက်စေတသိက်ကဘာနဲ့တူဖြစ်မှလဲဆိုရင်စေနဲ့တူအဲ့ဆိုရင်ဒေါသမူစိတ်ကနှစ်ပါးဟုတ်ပြီလားဒေါသမူစိတ်နှစ်ပါးဆိုရင်
ကုသိုလ်လားအကုသိုလ်လားအဲ့ဆိုအကုသိုလ်မှာသူကပတ္တန်တစ်ဖြစ်ရ4 3 4 3ဟုတ်ပြီ4ပါမယ်3တော့မပါတော့ဘူးအဲ့ဆိုရင်4 4 3ဘယ်လောက်လဲ7လုံးဟုတ်ပြီနော်4 4 3 7လုံးပြီးတော့ကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ပါမှာက9 6အဲ့ဆိုရင်အဲ့ဒါက73 73နဲ့7ပေါင်းရင် 24သူပါကိုပိုင်ဒေါသကိုဖြုတ်ချလိုက်ဘယ်နှလုံးဒေါသသေးသေးလေးမထင်နဲ့လောဘ7လုံးမှမှဘယ်နှခုပဲရှိရလဲဒေါသနှခုမှဘဲပုံများနေတယ်ဒါဆိုရင်ဘဝမှာကြည်လိုက်ဘဝရလာတာမှန်ပါရဲ့ကျင့်နှံ့မှုနဲ့မကျင့်နှံ့မှုဘဲပုံများထင်တယ်ရတာတောင်းမကျင့်နှံ့ဘူးတဲ့အစကမရခင်လိုချင်တယ်ရပြန်တော့သေးသေးလေးတဲ့မရတာနဲ့ဆန်ရတာကျေနပ်ပေါ့သစ်သေးလေးလည်းနင်းဟာလဲအဲ့လိုမျိုးဘာဖြစ်လဲရတာနဲ့ယူပြီးနေတတ်အောင်လုပ်ရတယ်ဒါမှမဘာဖြစ်လဲဒေါသကလက်မခံဘူးသူကကြည်ကြီးမှကြည်ကြီးပြီးတော့လည်းနင်းဟာလည်းအနှင်းမရှိဘူးထောက်ရမလားဘာကြံသေးတော့ဘာမှမကြံဒါကြောင့်ဒေါသမူစိတ်ကနှစ်ပါးဆိုပေမဲ့သူနဲ့တွေ့ပြီးဖြစ်တဲ့စိတ်တွေက4 4 3 5 6ဘလောက်လဲ23 23ဆင်စဉ်းစားကြည့်ဒီလူရဲ့ဒေါသကချက်ချင်းကြောက်သေးလားဒေါသဖြစ်တာနဲ့တက်ပြောက်လားတခါကျညအိတ်လို့မရအောင်မလားတခါကျနေ့ရက်သုံးရက်ခံတယ်မလားတော်တော်ခံတယ်ဗျကုသိုလ်တစ်ခါလှုပ်ထတာနေ့ရက်သုံးရက်ခံတော့ကြောက်ဘူးဗျကြောက်ဘူးလားဖုန်းရင်ဆုံးကတ်တာနေ့ရက်သုံးရက်အိတ်လို့မရအောင်မပီတိဖြစ်နေရှိတာလေမရှိဘူးဖုန်းကြီးကပ်ပြီးမကြဘူးဟိုမှာသွားလှဲရအိတ်ပြောနေပါပင်ပန်းတယ်လေဟာစဉ်းစားကြည့်တတိတူရလားမတူဘူးဒေါသတတိကအရင်ပြင်းထန်တယ်ပြင်းထန်တော့ဘာဖြစ်လဲငင်းငင်းနေလို့မရဘူးညာလည်းအိတ်မပြောဘူးပြီးတော့ထိုင်လို့မရဘူးဒေါသပြည့်တဲ့လူငင်းငင်းထိုင်မှာကွာပြောရလားမရဘူးဘယ်တော့ပဲအာနာရှိတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မင်းဒေါသဖြစ်နေမှာလားငြင်းရထားအဲ့လိုပြောမရဘူးဘာဖြစ်လဲရွာနေတာဒေါသကကျန်းတယ်လေစိတ်ကနှစ်ခုစိတ်တွေကတောက်ဆိုင်ဘယ်ကပူဖြစ်လို့ကောင်းလဲလောဘကရှည်တဲ့ဒေါသကနှင်းတဲ့လောဘနောက်ကိုလိုက်မှာက22တဲ့ဒေါသနှင်းလိုက်မှာက23တဲ့ဘာဖြစ်ပူကောင်းလဲဘာမှမကောင်းလောဘလိုတာမရရင်မဖြစ်နဲ့ပြောလို့ရလားအမိကကတ်ထွက်တာ哦အမိကကတ်ထွက်နေတာမင်းလောဘတော်သေးတယ်ဘာမှမထူဘူးလောဘလည်းမတော်ဘူးဒေါသလည်းမတော်ဘူးလောဘမရှိရင်ဒေါသသက်သာတယ်အခုဒေါသကဘာဖြစ်စီရလဲဆိုရင်မြင်းနဲ့ကြောက်နေရတာအခုကြောက်နေရလေဟုတ်တယ်မလား2016မပြောရင်တော့ဒုက္ခသူပြောမပြောင်ပြောင်မပြောင်ပြောင်ကိုကတော့ကြောင်းပါပဲအိုလာမှာတနည်းကတော့အိုသွားတယ်တိမ်မဲရဲ့လည်းတရက်နီးလာတယ်အဲ့ဆိုကိုကောင်းကိုစိတ်မကူဘူးသူပြောင်းလာပဲကိုကကြောက်စောင့်နေတာကိုကောင်းကြီးပြီးရမလားပြောမှာပေါ့ဘလို့ပဲကောင်းကောင်းဗျာသူတို့ကကောင်းအောင်မလုပ်တော့တိရောဘလို့သူထမင်းခွန်ကိုသွားစားလာကိုခွန်းနဲ့ကိုစားလာလीပြောမှာပေါ့အဆင်မပြေအဆင်မပြေဆိုတာငက်နေရပြောတာတောင်းစားနေရတာပြောတာပထမဆုံးကိုကိုကိုကြည့်ပါကိုပထမဆုံးတော့လောရမှာတနေငံလုံးကောင်းစရာအကြောင်းမရှိဘူးဒီလူတွေကိုလောက်ခံလိုက်တနေကောင်းမှလာတော့မကောင်းအဲ့ချိန်ရရင်လည်းပဲဒီလူရဲ့ဓာတ်နဲ့မတန်ဘူးဆိုတော့လာအောင်ပါဒါကြောင့်နံပါတ်1အရေးကြီးတာပါလေအသိပဲအသိပြည့်မှစူးစီးပြီးနေလို့ရတာရဲ့အသိမဲ့တဲ့ပုံကိုယ်ကြီးညာနေရင်ဘလောက်ပဲကောင်းတာပြေးပြေးအပြည့်ကပြောနေအောင်မှာပဲတန်တဘွားနေတော့ကံကောင်းထောင်းပါပြီဘိုးဖြစ်တယ်ဘာဖြစ်ချင်းသေးတော့နောက်ထပ်တက်ချင်းသေးတာပဲလေဒါကြောင့်မရခင်သာပြောတာပါရပြီးရင်ဆက်တက်ချင်းတယ်ဆက်တက်လို့မရရင်မကျင်တဲ့စိတ်ပေါ်လာတယ်ဗျအဲ့တော့ဘာမှပြောလို့မရဒါကြောင့်မို့သူအမြင့်အတော့ကတန်သွားတာလောဘဒေါသမောဟအမြင့်ကတစ်ခုစီဆိုပေမဲ့ဘယ်မှာအခြေခံလဲဆိုရင်ဟာဝိဇာခေါ်တဲ့မောဟမှာအခြေခံပြီးထွက်လာတာအဲ့ဆိုရင်ပ
ဘာမှလုံးလုံးမရသေးဘူးလုံးလုံးမရဆိုဒီပြင်းတော့လှုပ်လို့မရဘူးပေါ့ဒါဆိုရင်ဒေါသဟေတုဒေါသတံပြုတ်တဲ့ကံနဲ့ဓမ္မနံပြီးတော့တန်သမုဋ္ဌာနနိစ္စရူပနံဒေါသဟေတုပစ္စေနပစ္စယောပေါ့ဒါဆိုရင်ဒေါသဆိုတဲ့စိတ်တိတ်တိတ်တစ်လုံးကြောင့်ဖြစ်လာမှာကဒေါသစိတ်နှစ်ပါးအဲ့ဒီနှစ်ပါးကြောင့်ဖြစ်လာမှာကစိတ်တိတ်23ပါးအဲ့ဒီစိတ်စိတ်တိတ်တွေပေါင်းလိုက်ပြီဆိုရင်အဲ့ဒီလိုနေလို့မရတော့ဘူးရုပ်လည်းပျက်စီးတယ်ဒေါသကရုပ်ကိုဖြစ်စေတဲ့နေရာမှာနှစ်ယောက်မရှိဘူးအရင်ကကြည့်လို့ဘလောက်ပဲကောင်းကောင်းပြဒေါသဖြစ်လာရင်ကြည့်လို့မကောင်းတော့ဘူးချစ်လို့ယူထားတဲ့လူသဘောကျလို့ပေါင်းတဲ့လူတွေဒေါသဖြစ်တဲ့အချိန်မှာမပေါင်းကျင်တော့ဘူးရှောင်ထွက်သွားတာဒေါသဖြစ်တဲ့ထိုင်ကြီးနေလားထိုင်ကြီးလို့ရှိတာသူ့ထက်ကိုဒေါသကြီးမှာပဲသူငြိမ့်တာဟုတ်တယ်မလားသူ့လောက်ကိုဒေါသမကြီးရင်ကို့မှာနေစရာမရှိဘူးပွန့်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 နဲ့လောက်ပြလိုက်ရတယ်ကိုစကြောက်ခုတာပုံပြင်းတဲ့ဒီကိုယောက်ျားရဲ့တော့တယ်တဲ့မိမမတော့ဘူးပြောတာပေါ့အရှင်ရဲ့မတော့နဲ့တရေပြောလက်မရနှစ်ရပြောလက်မရတပက်ပါကွာတစ်ခွက်ပါကွာနဲ့လာနောက်ကျမဟုတ်မနဲ့မိမကနှစ်ပလင်းသုံးပလင်းတော့ပြီးတော့ तू မတက်ခင်တဲ့ကျမ်းပြတာပို့ကျမ်းတာပေါ့ तू ကသွေးနုတယ်လေအရက်တော့တော့ထိတ်လို့ရသေးလားယောက်ျားထဲသွေးဆိုးတယ်ဗျ။တော့တော့မဆန်းနဲ့ပေါ့။ဟုတ်တယ်။အဲ့ဆိုဘာဖြစ်လဲ။ယောက်ျားကကြောက်သွားတာ။သူ့ထက်ပိုဆိုးနေတာလေ။ပြီးတော့ဘာလုပ်လဲ။လောဘဒုံကြီးလေ။အဲ့လောဘသူ့လိုလို့သူကအဲ့အမြင်လေးကိုသူကတွယ်ထားတာလေ။အဲ့မြင်ပြတ်လို့မရဘူးဆိုတော့ဒေါသအဖြစ်မခံတော့ဘူး။အဲ့ဒီနေရာဆက်ပြီးတော့နောက်ရက်မှရက်မတော့တော့ဘူးတဲ့။သူ့ထက်ကျမ်းမှနူးနူးလေးသွားလို့နေရင်ကိုယ့်ကိုသူကဘာလဲ။ပြန်ကျမ်းနေဗျ။အားယူချကြဗျ။ကြောင်ပြလိုက်ရဖုံးရမဟုတ်ပါဘူးကွာဆိုဒီတိုင်းမှာလေဒေါသကပါလေကျန်းနေရင်နေလို့မရဘူးအဲ့ဒါသူထက်ကျန်းတယ်လို့ရှိရင် तू ဟာမနေတော့ဘူးအဲ့ဒါဘာနဲ့လုံပါလဲကိုကိုစဉ်းစားပေါ့ဟုတ်တယ်မလားကိုရဲ့ဒေါသနဲ့ပတ်သက်ပြီးဘယ်လိုလုပ်မလဲဆိုတာစဉ်းစားပြီးဒေါသကိုရှော့မှာဒေါသဖြစ်လာပြီဆိုရင်မဟုတ်တာလုံတော့တာပဲဒါကြောင့်မို့ဒေါသနဲ့အတူဖြစ်လာမဲ့အရာတွေဒေါသမကျေနပ်မှုပြီးတော့အိတ်တာသူများရဲ့ဂုဏ်နဲ့ပတ်သက်ပြီးလက်မခံနိုင်မှုအဲ့ဒါကိုမနာလိုဘူးလို့ပြောတာပြီးရင်မစ်ဆရီယာဝန်တိုတာပြီးတော့ကုတ်ကုတ်ဆလုံမိတဲ့အကုသို့မလုံမိတဲ့ကုသို့နဲ့ပတ်သက်ပြီးနောင်တာရနေတာအိတ်တာမစ်ဆရီယာကုတ်ကုတ်ဆကမူရင်မဟုတ်ဘူးအဲ့ဒါအတက်ခေါ်တယ်ဟိုကအမြင့်ရှိရင်အတက်ဆိုတာထွက်နိုင်တယ်ထွက်မယ်လို့ပြောတာမဟုတ်ဘူးလူတိုင်းမှာအိတ်တာမစ်ဆရာကိုကိုစားဖြစ်တာမဟုတ်ဘူးဒါပေမဲ့ဖြစ်တတ်တယ်တတိထားဖို့နော်ခုနကလောဘမှဒိဋ္ဌိပါလာရင်တဏ္ဍာကဘတော်မှမရတော့ဘူးအခုဒေါသမှာအိတ်တာမစ်ဆရာပါလာရင်ဘာဖြစ်မလဲဆိုစဉ်တို့သိရအောင်ပါပဲဟုတ်ပြီလားအခုဒေါသဆိုတဲ့အမြင့်ကြောင့်အတက်ဘယ်နဲ့တက်ထွက်လာလဲဆိုရင်အိတာမစ်ဆရီယာကုတ်ကုတ်စဟုတ်ပြီနော်ရမယ်နော်အဲ့ဒီအတက်၃ခုကမရှိလဲဖြစ်တဲ့ကိစ္စအိတာမစ်ဆရီယာကမရှိမရဘူးလားမပြီးရင်နေလေအဲ့ဒါကိုပါလေမပြီးခြင်းဘူးမင်းကဘာမို့လို့လဲလိုချင်ရှာပါလားဆိုတာစကလုံးအမျိုးမျိုးနဲ့ပြောတာလေပြီးတော့သူများစင်ပြတာကြည့်ရတယ်ဒီကောင်လေးကဘာကောင်မိုးလို့လဲဖားလို့ဟောရမလားတပေါင်းတန်ခန်းမှာနေနေတာဘာကြောက်ရှောက်ပြောနေဘာဖြစ်လဲတပေါင်းတန်ခန်းနေပေါ့သူနေနေသူလုတ်ခဲ့တာလေရတာကိုတက်တက်မဲ့ကြည့်နေလုတ်ခဲ့တာကိုလည်းကြည့်ရတယ်မတရားလို့ကြည်ပွားတယ်ဆိုမပြောနဲ့ဓမြတွေကြည်ပွားပါလားမတရားလို့တိုင်းမကြည်ပွားဘူးအတိတ်ကအမြင့်တစ်ခုပါလာရင်ဒီမှာလုတ်တိုင်းဖြစ်တယ်အတားကိုကြည့်ပြီးနားလေရတယ်အခုအဲ့အမြင့်ကဘာမြင့်လဲဆိုဦးစင်းတို့မသိသေးလို့မပြောသေးတာလူတွေကအပြင်ပန်းကြည့်ပြီးတော့အာသူတို့ကတက်နိုင်မှာပေါ့လင်းစည်းလုံးဟားတာပါညာကိုလည်းဟားနေအောင်လုပ်ခဲ့ပေါ့အခုကမဟုတ်ဘူးပဲတော့ promotion လည်းမသိဘူးဆိုတာဟာ promotion မြင်းနဲ့ကြည့်နေရတယ်ဟိုကမလုပ်ဘူးသွားခြင်းနဲ့ချင်းကောက်သွားရုံပဲကားတောင်မှသူမောင်းဆံမလို့ဝိုင်းလိုက်ပူတာဟုတ်တယ်မလားလင်းမော်နဲ့သူတက်ဆံမလို့ပါလေထန့်တင်ပေးတာလေ
မတက်ခြင်းမလိုက်လို့ဟောဗျာဥချဲနဲ့တက်ပြီကောင်းတော့ဗောပူတော်တက်တာသေးတယ်ဒါကြောင့်မတက်ခြင်းဘူးတဲ့လောဘဘလောက်ပန်းနဲ့ကြည့်အောင်ဒါလူလေးစိတ်ပြီးထားပေးတာမလားယူတာမယူဘူးတဲ့လောဘပန်းနဲ့ပုံပြောတာသူကိုယ်တိုင်ရှင်သန်ရမှာဒါကြောင့်အိတ်သာဖြစ်နေပါနဲ့သူလန်းသူရှောက်သွားမှာပါအဲ့ဆိုရင်ဦးဇင်းတို့ကြည်သွားမယ်အဲ့ဒီဒေါသမှာအတက်ပေါက်လာတဲ့အတွက်ဘာဖြစ်လာမလဲဆိုရင်ကြည်မစ္စရိယဆိုတဲ့အတက်ဖြစ်လာရင်နေရာလည်းပဲမပေးခြင်းဘူးလောကမှာရှိမှာပေါ့နေရာမပေးခြင်းတဲ့လူတွေစဉ်းစားပေါ့ကိုယ်ကိုယ်နဲ့လည်းဖြစ်ရင်ဖြစ်နေမှာလေထိုင်စရာနေရာမပေးဘူးလေဘာလဲအဲ့ကိုချထားလိုက်တယ်ဟိုကလူမလာသေးအဲ့ရရင်ရောက်နေဘာဆိုတငယ်ချင်းလားထိုင်ပါဥစဉ်တယ်မိလားအခုထိုင်နေပြီလားထိုင်နေပြီလားမထိုင်ဘူးအဲ့ဒါသူ့ကိုကိုကထိုင်စေချင်တာအဲ့ဒါကလောဘပဲဒါပေမဲ့သူများကိုတော့မထိုင်စေချင်ဘူးအဲ့ဒါကဒေါသပဲအဲ့ဒါဘာဒေါသလဲဆိုရင်အာဝါဒမစ္စယမကျေနပ်တဲ့စိတ်ကနေမွေးဖွားပေးတဲ့အတွက်နေရာမပေးချင်တော့ဘူးဟုတ်တယ်မလားအမျိုးမျိုးပါပဲလောကကြီးကတော့ထူးထူးဆန်းဆန်းအဲ့ဒါတွေကပါလဲဆိုတော့ဒေါသဆိုတဲ့ဟိတ်ကြောင့်ဖြစ်တာပြီးတော့ကုလမစ္စရိယဆွေမျိုးအပေါင်းအသင်းနဲ့ပတ်သက်ပြီးတော့အသည့်မပေးကျင်တာတနည်းပြောမယ်ဆိုရင်မိတ်ဆက်မပေးတာပတ်ဆံပေါ်ရင်ပေါ်သလားငါပဲသိကျင်တာလူကြားထဲမှာဆိုငါဘယ်သူသားနဲ့သိတာဗောအမေဓာတ်ပုံတော့ဆယ်ဖီရိုက်လာတယ်တည်းတူရိုက်ဖူးတယ်ဗောဘာဖြစ်လဲသိကြည့်ပါလားဘာမှမထူးဘူးဒါပေမဲ့ဘာဖြစ်လဲကောင်းယူတယ်ပေါ့အဲ့ဒီလိုငါမိတ်ဆက်ပြပါကွာဆိုဝေးလေကြောင်ပန်လုပ်တယ်ဖုံးရင်လည်းဒီတိုင်းပဲလေကုလားမစ္စရိယလာကိုယ့်ရဲ့တကာတွေနဲ့ပတ်သက်ပြီးဖြစ်တတ်တယ်ကိုယ့်တကာသူမျက်စိပါသွားမှကြောက်တာလည်းပဲကုလားမစ္စရိယအမေဖုံးရင်မှမရှိမထင်နဲ့လောဘဒေါသမောဟလူရဲ့ပစ္စည်းပဲမဟုတ်ဘူးဖုံးရင်လည်းဆိုင်တယ်ဒါကြောင့်အမွေခွဲနေတာကတချို့ကထင်တယ်ဖုံးရင်ဖြစ်ရင်အရန်ဖြူစင်းရဘာမှမရှိတော့ဘူးဘာမှမရှိမဟုတ်အကုန်ရှိတာတကာတရားပြောသလိုဆိုရင်ဖုံးရဟိုကလည်းမစွန့်သူကပုတ်ပြစ်တယ်ပုတ်ရင်ပြစ်တယ်ငါတို့ယွာကစွန့်လိုက်တဲ့လောဘအာလုံးចောင်းမှာစုနေတာစွန့်သေးတာမစွန့်တော့ဘူးအဲ့ဖုံးကြီးသွားတောင်းစားရှင်မဟိုလေးစွန့်တယ်ဒေါသထွက်တယ်ငါတို့ကိုဒေါသရှော့ဖို့ပြောလိုက်တာငါတို့ရှော့လိုက်တဲ့ဒေါသအာလုံးဟာចောင်းကိုရောက်သွားတာဘာကြံသေးတယ်လောဘရှိနေတဲ့တွေ့ပစ္စည်းကိုမစွန့်တော့ဘူးဒေါသရှိနေတဲ့တွေ့ပိုကျင်းလာတယ်ဒါပဲလို့ဆိုတော့ကိုတက်ကဟိုမသွားရဒီမသွားရနင်ဟိုကြောင့်သွားဆိုဟုတ်လားဟိုကြောင့်မှဘာလို့လဲလှူလှူဘကုသလုံးတာပဲဘယ်ပုံကြီးမှလောမယ်လို့ပြောလားလက်ခံလားလက်မခံတာပါလဲကုလာမစ္စရိယဘုံကြီးကအဲ့လိုမဖြစ်ရဘူးခုနတကပြောသလိုပေါ့ယွာကရှော့လိုက်တဲ့လောဘတွေဒေါသတွေကကြောင်းမှသွားပုံနေတော့ဘုန်းကြီးအဲ့ဒါသုံးစားနေတာလေလာတဲ့လူငေါ့မယ်ဟောရမလားမကြွေဘူးပေါ့အဲ့ဒါပါလဲမစ္စရိယအဲ့ဒါကုလမစ္စရိယပြီးရင်လာဘမစ္စရိယကိုပြည့်စင်တဲ့ပတ်သက်မပေးချင်တာဟိုလူသုံးလဲအပြစ်ပြောဒီလူသုံးလဲအပြစ်ပြောသုံးစီကသုံးခန်းနိုင်ပါဘာမှမဖြစ်ပါဘူးရေခွဲတယ်ဆိုရင်ဟာသူတောက်ထားတဲ့ခွဲဆိုငါမတောက်ချင်ဘူးยีตอดตาเปียขั่วว้าดามาหมดล่ะขั่วจ้าขั่วจ้าตลอดหลุดตาขั่วตอดตาล่ะยีโกตอดตาดําแม้บาผิดเลยด่างาขั่วอู้เส้นบอกมานี่ขั่วงาตอดปูโหลงาต้องดาโหลไม่ถิ่นเลยไม่รู้ยังเหวบ่บาผิดล่ะเนี่ยปิสิเนี่ยปะตะบีวนโตดาไม่เป้จินบูตะแกเป้ไล่อ่ะไม่เป้ไล่กูดีใต้แม้ตุ้กมาบ่ตะชู่ก็ลนๆๆน่ะบ่เลยตุหมูเว้เว้เนี่ยผิดหาเว้กูมากัดต้องเนี่ยเนาะตามอยู่တော့မသိမဟုတ်ချင်တော့ဘူးလေ။ဘာဖြစ်လဲအဲ့ဒါကြတော့တကယ်ကိုမစ္စရိယကစီနေတာ။အဲ့မျိုးနဲ့မတွေ့တာကောင်းတယ်။ပြီးရင်ဝန်နာမစ္စရိယကိုပဲလှချင်တာ။ကိုတက်လှတဲ့လူတယောက်ရောက်လာပါစေလို့ဆုတောင်းတာ။မရှိဘူး။အဲ့ဒီပန်းဝန်းကျင်ထဲမှာအဲ့ဒီယူရမှာကိုကအလားဆုံးဖြစ်နေကြည့်။ကိုတက်လှတဲ့လူရောက်လာမှာကိုမလိုချင်ဘူး။လှတဲ့လူရောက်လာမှာဖြစ်တာ။ကိုကြသွားတာပေါ့။โอ๋ตัวมาบาเป้เอ้าโอ๋เมย์โซราไม่ต้วยดาบาเลมิสเทรียชิโล
အဲ့ဒါမစ္စည်းကနောက်ပြန်ကြည့်ရင်ဒေါသအခန်းရှိလို့သူများကိုလက်မခံနိုင်တာဒါပေမဲ့ရုပ်ဆုတဲ့လူတွေကတော့ရုပ်ထားတဲ့လူတွေတွဲကျင်တာပဲဘာဖြစ်လို့လဲသူတို့ချင်းကရုပ်ဆုရင်တွဲဘာမှမထူးလေမျက်နှာမပွင့်ဘူးပေါ့ဂုံရှိတယ်နင်းလို့ရုံနေသူနဲ့အဲ့ဒါကိုဂုံတို့ခုသူကအဲ့ဒါကြောင့်ပလာတဲ့လူကဘာဖြစ်လဲဆိုးတဲ့လူနဲ့မပေါင်းကျင်ဘူးအဲ့ဒါဝဏ္ဏမစ္စရိယပြီးတော့ဓမ္မမစ္စရိယကိုတတ်ထားတဲ့ပညာနဲ့ပတ်သက်ပြီးကိုသိတဲ့အသိနဲ့ပတ်သက်ပြီးတော့အသိမပေးခြင်းတာသူသိအောင်လည်းပဲကိုကမလုပ်ပေးခြင်းတာအဲ့ဒါတွေကဘာအခြေခံတာလဲဆိုရင်ဒေါသအခြေခံတာအဲ့လိုဒေါသအခြေခံပြီဆိုရင်ဒီနေ့မနေဘူးဗျဒေါသထက်မှအဲ့အတက်ကိုတော့မထက်နဲ့နော်ထက်မိပြီဆိုရင်တတိတာလုံးမဲ့အဖြစ်ကသာမန်နဲ့မနေတော့ဘူးအဲ့ဒီအတက်ကပိုဆိုးတယ်ဒေါသရှိတာမှန်တယ်ဒေါသထက်မှမစ္စရိယထက်မိပြီဆိုရင်တန္တရာဆုံးထိဒုက္ခရောက်တယ်ဒေဝဒတ်ဆိုတာကြောက်ခုမှာပေါ့ဒေဝဒတ်နဲ့ဘုရားကဘုရားနောက်နဲ့တစ်ခါပဲအဲ့ဒီပြဿနာတက်ခဲ့ဘူးလေတစ်ခါလေးပဲအခုထိမကြုတ်ဘူးဘယ်နှခါဖြစ်ဘူးလို့တခါပဲဖြစ်တာရွဲကုံတဲ့ဘဝနဲ့အားလုံးသိပြီးသားပဲဟုတ်တယ်မလားအဲ့ဒီမှာပစ္စည်းနဲ့ပတ်သက်ပြီးဘာဖြစ်တာလဲမစ္စရိယဒေါသမှာအနှစ်ပြန်ထက်လာဒါကြောင့်ဦးစင်ခုနကပြောခဲ့တယ်လောဘမှာဒိဋ္ဌိထည့်ရင်သံသရာကမလွတ်ဘူးဒိဋ္ဌိပထမဆုံးဖြုတ်ရတယ်သောတာပန်ဖြစ်ဖို့ဆိုရင်ဒိဋ္ဌိမဖြုတ်ဘူးဆိုရင်လောဘရှိအောင်နဲ့မဟုတ်ဘူးဒိဋ္ဌိနဲ့တွဲတဲ့လောဘမို့လို့သံသရာရှိတာအနာဂံတွေလည်းပဲလောဘရှိတယ်သူတို့ရဲ့လောဘကပါသွားပြီဒါကြောင့်ဒိဋ္ဌိဖြုတ်ပေးရတယ်ဒီတိုင်းပဲဒေါသမှာဒေါသရှိအောင်နဲ့မဟုတ်ဘူးသောတာပန်တဂရကံဒေါသရှိတယ်ဒါပေမဲ့အိတ်တာမစ္စရိယမရှိဘူးအခုကြည့်လိုက်မစ္စရိယအဲ့ပစ္စည်းနဲ့ပတ်သက်ပြီးတော့စိတ်ထဲကမပေးခြင်းတာပြီးရင်အိတ်သာအဲ့ဒီပစ္စည်းသူ့မှာရှိမှာကိုမလိုလားတာအဲ့ဆိုရင်တကယ်စားတဲ့သူဂျူသာလို့ပေါ့ရောင်းတော်ကိုဝယ်လိုက်ရှိတာပေးခဲ့မတန်တဆနဲ့ဟာအဖွားရလဲဒါရှုခွက်မှမဟုတ်ပဲနဲ့ဘာခွက်မှမသိဘာတန်ဖို့မှမရှိဘူးပျော်ထွက်သွားတယ်ဟာတကယ်တကယ်ဂျူသာလာတဲ့လူဟာရားသွားတာပေါ့ဖျားလောင်းကယူသားတယ်ဖះလောက်ယုံမာတာယုံမာတာပဲဗျဘာကြောင့်လဲဆိုရင် तू ယုံမာတာမူးတဲ့ချိန်တော့ယူတဲ့ချိန်တော့ယုံမာတာသာမန်ချိန်ရင် तू မယုံမာဘူးဒါပေမဲ့မူးသားကိုတော့မပြောဘူးဗျဘလောက်ပဲယုံမာနေနေဗျဖះလောက်ဝိဘက်တော်စနေပါဆိုတာနောက်ထောင်ကြည့်ပေါ့ तू ယုံမာခဲ့တဲ့အဖြစ်တွေဘာကြောင့်ယုံမာလဲဆိုတော့လောဘဒေါသမောဟရှိလို့ပေါ့ဗျဒါကြောင့်မို့လောဘဒေါသမောဟရှိတဲ့ပုဂ္ဂိုလ်တွေကလောဘဒေါသမောဟရှိတဲ့ပုဂ္ဂိုလ်တွေကိုနားလည်အောင်ချူစားပြရတယ်။ဖះတောင်မှဖះလောင်းဘွားတော့ကလောဘဒေါသမောဟရှိလို့ဒါမျိုးလောက်ခက်ဖူးတဲ့ဆိုရင်ငါလည်းလုံမိမှပဲ။ဒါကြောင့်ငါတိပိပိနဲ့ရှော့ဖះလောင်းကဒီလိုဖြစ်တဲ့အတွက်ဒီလိုဟောလို့ငါတို့ရှောင်လို့ရတယ်ဆိုတာကိုသိ။အဲ့လိုလုပ်ဖို့ပြောတာ။အခုမဟုတ်ဘူး။အိုးဖះလောင်းတော့ခြားလေ။ငါတို့လည်းခြားတာပေါ့။ဖះလောင်းကခြားဖို့တည်းပြောခဲ့တာမဟုတ်ဘူး။ကြောက်ဖို့တွဲပေးခဲ့တာဟိုဒီဖះလောင်းတော့ခြားခြားအေးအဲ့ဆိုရင်ဖះလောင်းကလော့သွားတယ်ကိုကဘယ်တော့မှမလော့တော့ဘူးမတူဘူးဖះလောင်းကမလိမ်ဘူးဟာသူကြည့်လိုက်တော့တကယ်ရှူခွက်ဖြစ်နေတာလေရှူခွက်ရှူခွက်ပေါ့အဲ့နဲ့မင်းနဲ့ထိုက်လို့မင်းရတာပဲတဲ့ဟာကျွန်တော်နဲ့ထိုက်လို့ရတာတော့မှန်ပါရဲ့တဲ့ကျွန်တော်မှပါတယ်ပစ္စည်းနဲ့ကိုကမလောက်ဘူးတဲ့ပိုက်ဆံလည်းပါတယ်ရွယ်လည်းပါတယ်ရွယ်အကုန်ပေးပိုက်ဆံအကုန်ပေးတော့မှမလုံတော့ဘူးတဲ့အဲ့နဲ့ဟိုအပူသဘောကြတာပေါ့တပြားမှမတန်တဲ့ပစ္စည်းဟာအကုန်တန်ပြီးတော့ပေးလိုက်တယ်အဲ့နဲ့သူကပြန်တောင်းသေးတယ်လမ်းစီလေးတော့ပေးပါတဲ့ဟိုဘက်ကကုဖို့ယူသားပုံပြောတာဖះလောက်မှယူသားတာအမှန်ပဲတဲ့အမှားမပြောဘူးယူသားတယ်အဲ့နဲ့သူကတောင်းပြီးသွားတာသူကသိတယ်ကိုပေါင်းနေတဲ့လူပဲဗျသိမှာပေါ့သူတော့ဂရိခံပြီးတော့ဝင်လာလေဒီပါငါဒီတရားဝင်စဉ်မင်းကဟောပါဝင်သိနေတာပေါ့ကိုပေါင်းတယ်လို့ကိုသိပေါ့သွားရဂျိုးနေခုနေမသိသေးဆိုတာကမှားတာပဲအဲ့ဆိုမျက်စိကန်းနေတာပဲဗာမျက်စိတယ်ညံမျက်စိကန်းတယ်ပဲဖြစ်မှာ
ပေါင်းတယ်မပေါင်းတယ်ဆိုတာကိုကိုအသိဆုံးဒီလူဝအောင်စင်တို့တပွားမှာတစ်ခါပဲပေါင်းတတ်တယ်စုကြည့်ပန်တွေကသာကဘာတသိန်းတို့လေးသိန်းချေကဘာတသိန်းတို့ပေါင်းတာအဲ့နဲ့ဖရာလာမှာပြေရောလိန်တာမဟုတ်ဘူးလေဒီလူရဲ့အကျင့်ကိုသိနေလို့အဲ့နဲ့လိန်ငါးရထွက်လာပိုလူကပြန်လာမတွေ့တော့လိုက်လာတာအဲ့တော့ဘာဖြစ်လဲမမီးတော့ဘူးလေလေသမားထုံးစံကပိုက်ဆံရရင်ပြန်ခေါ်မှာဒါကြောင့်နှစ်ဆပေးတယ်မင်းအဲ့လိုခေါ်နေတဲ့အဲ့လိုခေါ်ပြဿနာတက်မယ်ဒါကြောင့်မင်းအဲ့ဒီအစားမှပေးမယ်ဆိုတော့အဲ့နဲ့ဖရာလာမပါသွားတာပိုလူကမကြီးမင်းစရိယကသွေးအံပြီးသေစီတယ်ဒေါသတက်တဲ့မဟုတ်ဘူးဒေါသတက်မှအဲ့အမြင့်ထည့်ရင်ပို့ပြီးတော့ဆိုတယ်အခုထိမကြော့သေးဘူးဦးစင်းတို့ပြောတဲ့အမြတ်ကြားရင်ငါ့ကိုအတူယူပြီးအိမ်သာမစ္စရိယမဖြစ်ကြပါနဲ့လားလို့ပြောလို့မလားမသိဘူးဦးစင်းတို့ပြောတဲ့အမြတ်ကြားမယ်ဆိုရင်ပြောတာကသူကြားခွင့်မရှိလို့မင်းတို့ကြည့်ကွာငါအဲ့လိုအပြည့်လက်တစ်ခုကိုမက်ဆီယာနဲ့ကပ်ပြီးဒေါသဖြစ်မိတဲ့အတွက်အဲ့ဒီဒံကိုခုထိခံနေရတော့ဘာလို့သူအတိပေးမှာပဲအဲ့ဒါဦးစင်းတို့အတိယူဖို့လိုတာပေါ့ဟုတ်တယ်မလားနုမှုဆိုရင်တော့မလွယ်ဘူးအဲ့ဒီဒေါသကသွေးအံစီတာဒေါသတက်တဲ့မဟုတ်ဘူးနော်အိတ်သာမက်ဆီယာတော့ထဲလို့သွေးအံတာတိမ်စည်းဆရာကြီးဆိုတာရှင်သာရိပုတ္တရနဲ့ရှင်မောဂလန်အလောင်းရဲ့ဆရာသူတို့သူအိမ်သေးတာပဲဖယားကိုသူမကြိုက်ဘူးကိုတစ်ဘက်ကိုထွက်မသွားစေချင်ကိုတစ်ဘက်ထွက်မသွားစေချင်တာကမစ္စရိယဖယားကိုမကြိုက်တာကအိဒါအဲ့နှစ်ခုသွားညှက်တော့ချက်ချင်းသေးတာသူအိမ်ပြီးသေးတာတခြားကြောင့်မဟုတ်ဘူးဒေါသရှိလို့မဟုတ်ဘူးနော်တတိထာဒါဆိုရင်တန်ត្រာမှာဒုက္ခရောက်စေတာဒေါသတသက်ကြောင့်မဟုတ်ဘူးသောတာအမြင့်မှာဘာအတက်ပေါလို့လဲအိသာမစ္စရိယအတက်ပေါလို့အဲ့မစ္စရိယစိတ်ဝင်လာရင်အိသာကကပ်ပါလာရင်ကပ်ပါလာမှာဖြစ်တယ်ကိုနဲ့ရင်းနှီးတဲ့ပုဂ္ဂိုလ်ကိုကပိုင်ခြင်းတယ်ဆိုရင်သူများအကန့်မခံကျင်တော့ဘူးအဲ့ဆိုဘာဖြစ်လာလဲအဲ့ဒီလူကိုကအောင်မြူကျူတာအဲ့ဒါတတိထသာမန်ဒေါသမဟုတ်တော့ဘူးအဲ့အိသာမစ္စရိယပေါ်တယ်အဲ့ဒါဆိုရင်ခံပိုးတာပြန်တာအဲ့ဒီအမြင်ရှိရင်အဲ့ဒီအပင်ပေါက်မယ်အဲ့ဒီအသီးစားဖို့ဆင်သင့်ပြင်ထားပါမစားနိုင်ရင်မစိုက်နဲ့ဟုတ်ပြီလားအဲ့ဒါကမစ္စရိယဒါနဲ့နေလားဆိုတော့ဒေါသဖြစ်တဲ့ပုဂ္ဂိုလ်ကမနေတော့ဘူးအပြစ်တွေကျူးလွန်တယ်လာပြီးပါဏာတိပါဒနှိမ့်ဆက်မယ်သတ်ဖြတ်မယ်ဒါထုံးစံလေးသူမှမကြိုက်တာဟုတ်မကြိုက်ရင်လောက်ပြစ်မှာပဲပြီးတော့အာဒိညာဒါနခေါ်မှာပဲတွေ့ကြည့်လေအဋ္ဌနာဒါနမှာအိသမေဆွေရရှိနေပဲခိုးမှာပဲခုနပြောပြီးခိုးတယ်ဆိုတာဒီလိုပြည့်စုံသွားယူတာတသက်လားမဟုတ်ဘူးသူနေရရသွားမှာစိုးလို့သူနေရမရအောင်မဲလိန်တာလည်းပဲခိုးတာပဲလေကိုနေရရချင်ရင်လောဘသူနေရမရအောင်လို့ရင်ဒေါသအဲ့မှာသာမန်ဒေါသမဟုတ်ဘူးနေရမရအောင်လို့တာကအိသာဗျာတော်တော်ကြောက်စရာကောင်းနေပြဘဝခဏတွေ့ရတဲ့ကာလမှာဟိုစီမင်းဆိုဒီစီမင်းဆိုအဲ့ဒီစီမင်းတီအများတွေဖြစ်နေရတယ်ဗျဥပဒေဆိုတာဥပဒေရရှိဆွဲတာအကောင်းဆုံးဥစဉ်ရံပြောတာအခုဗုဒ္ဓရဲ့ဓမ္မကလောကရဲ့ဥပဒေအဲ့လောကဥပဒေကိုဘုရားကဆွဲခဲ့တာမဟုတ်ဘူးဘုရားတည်လို့ချပြခဲ့တာပဲရှိတာဒါဆိုဥပဒေကြောင့်နားလည်တဲ့ပုဂ္ဂိုလ်ပြောတော့ဥစဉ်လက်နာတာဆင်ပြေတာပေါ့ဘုရားကသာဟိုကမလုံးနဲ့ဒီကမလုံးနဲ့ပြောခဲ့မယ်ဆိုဥစဉ်တို့ကြက်လေးသေရောပေါ့အခုမလုံနဲ့မပြောဘူးသီလုံတယ်မလုံတဲ့စင်စားလူတွေထွင်လာတဲ့ဥပဒေကလူတွေကိုထိန်းချုပ်ဖို့အတွက်ဖန်တီးထားတဲ့မူဝါဒတစ်ခုမို့လို့အိတ်သာမစ္စရိယပါနေတတ်တယ်ဗျဥစဉ်တို့လောဘဒေါသမောဟအာလုံးပြီးရင်အေရှာနဲ့ဥရောပနည်းနည်းလေးရှင်ပြမယ်ဟုတ်ပြီလားအဲ့ဒါဆိုပိုပြီးတည်သွားတာပေါ့အဲ့ဒါဆိုဒေါသရင်ခံတဲ့စိတ်ကြောင့်ကျွလွန်တဲ့ဒုစရိုက်ကပါဏတိပါဒရဲ့အာဒိဏဒါနရဲ့မူတာဝါဒရဲ့မူတာဝါဒလိန်တာလဲမကျင်နိုင်ရင်လိန်နေဗျဟုတ်တယ်မလားပြီးရင်ပေသနာဝါစာအတင်ပြောမယ်ဂုံးတိုက်မယ်ဒါကအိတ်တာအခြေခံပြီးတော့ထူတာဝါစာကျန်တဲ့နေစကားပြောမယ်သံဖတ်ပလာပါအေးမရအဖတ်မရကိုပြောမယ်ကြည့်ကြည့်လိုက်မနေ့ကသံဖတ်ပလာပါလို့ဆိုပါတယ်အဲ့ဒါကကြိုက်လို့ပြောတာ
မကြိုက်ပဲနဲ့ပြောတာလဲရှိတယ်စိတ်အောင်လာတက်တာမကြိုက်စရာအကြောင်းရှိတယ်ဘာလို့ပြောတာမကြိုက်လို့ကိုပြောရမှာလားအဲ့ဒါဘာလဲအဲ့ဒါလဲသံဖတ်ပလာပါပဲကိုပြောချင်လို့ပြောရင်လည်းပဲသံဖတ်ပလာပါမကြိုက်လို့ပြောရင်လည်းပဲပြောလို့မဆုံးနိုင်ဘူးအဲ့ဒါကြီးကဟုတ်တယ်မလားအဲ့ဒါသတိထားကိုဘာကြောင့်ဖြစ်နေလဲဆိုတာနားလဲပြီးရင်ဗျာပါတာသူများကိုနှိမ့်ဆက်ဖို့အတွက်စိတ်ကူးနေတာလျှို့ဝှက်ဆိုပြီးတော့လာရင်တွားပြီးအဲ့ဒါတကယ်အောင်စစ်သိကောင်းနေပြန်ဘဝတစ်ခုကိုဖန်တီးပေးထားတာကလောဘဒေါသမောဟဆိုတာလုံးဝတည်ကြတယ်အဲ့ဒါမရှိရင်ဘဝမရှိတော့တကယ်ပဲဘာကြောင့်ဆိုတော့လျှို့ဝှက်ချက်လာပြီဆိုရင်ဗျာပါတာပဲအခုဒီလူတွေကမကြုံဘူးလို့ဦးဇင်းတို့ဗမာနိုင်ငံရဲ့အပြောင်းအလဲတွေအများကြုံရခုပါတယ်အဲ့ကြောင့်ဒီလူတွေမပါလို့ဒီလိုတွေ့နေရတာဟုတ်တယ်မလားအဲ့ဒီမှာလျှို့ဝှက်ချက်တွေအများရှိတာပဲအဲ့ဒါဘယ်ရလာမလဲနှိမ့်ဆက်ဖို့အတွက်မင်းတို့သွားစူးကြည့်ပါလားလက်ပတ်နေတွေထွက်လာမှာပဲအဲ့သူတို့မှာစီစဉ်ပြီးသားအဲ့ဒါကဗျာပါဒါခေါ်တယ်ကျူတင်စီစဉ်ထားတာအဲ့ဒါကဗျာပါဒါကကံကိုကြည့်မယ်ဆိုရင်နောက်ထပ်လာနိုင်မယ်ဘာကံလဲဆိုတာပေါ့ဟုတ်ပြီလားအဲ့ဆိုရင်ဒေါသကြောင့်ရနိုင်တဲ့အကျိုးတွေဘာဖြစ်မလဲသွားပြီမကြအကျဉ်ဆုံးနေရာတစ်ခုနေရကြမယ်ပြီးရင်ရုပ်ဆိုးအကြီးတန်မယ်ရုပ်ဆိုးမဟုတ်ဘူးเนาะအကြီးတန်တယ်ရုပ်ဆိုးတဲ့အကြီးမတန်ဘူးတချို့ရုပ်ဆိုးတဲ့လူတွေတငယ်ချင်းပေါ်လွန်လို့ခက်နေတာကိုယ်ပဲရုပ်ဆိုးအောင်လို့ဖြစ်နေပြီတချို့ရုပ်လှတဲ့လူတွေတငယ်ချင်းမရှိဘူးဘာဖြစ်လို့မာနရှိနေတာလေရုပ်ဆုတဲ့လူကမာနရှိစရာမာနသာရှိနေရုပ်ဆုဆိုနေမာနရှိလို့တော့သွားပြီရုပ်လည်းဆိုသည်မာနကြီးသည်ငါလောက်ဆုတဲ့လူကြောက်မှဘူးမှမရှိဘူးသွားပြီအဲ့ဆိုရင်တန်တဲ့နေခုံချတေးမရမှာအကြီးတန်တာလည်းမတူဘူးနော်ရုပ်ဆုတာလည်းအကြီးတန်တာအကြီးတန်တာပါလေဘသူကမှကြည့်လို့မရတာတချို့ကရုပ်လှတယ်တကယ်အကြီးတန်တယ်ဗျမျက်နှာရအမြင်နဲ့နေရတော့ဟိုကတွေ့မကျင်တဲ့ဒီကတွေ့မကျင်တဲ့အဲ့ဒီလူကမေးဆွေရှာတာအဲ့ဒါအကြီးတန်းနေခေါ်တာရောက်လာတာမဆန်ဘူးလေဟုတ်တယ်မလားတွေ့ခုမှာပေါ့ကိုရဲ့အတန်ဝင်ထဲမှာလေပြီးတော့ဘီဘီအဲ့ဒါတော့လူမုံများတယ်တချို့မမုံရဲဘူးဘာဖြစ်လို့လဲသူစီမှာကတ်စားနေတော့ဒါပေမဲ့သူရဲ့ကောင်းချောင်းတော့ဘတော်မှမပြောဘူးနောက်ွယ်ဟိုကတကားမထွက်သေးဘူးပြောလို့ပြောပြီအဲ့လိုအဲ့လိုလာတာမလို့ဘွားဘွားဒါရင်ဘွားထဲမှာမနေချင်းပါနဲ့တကယ်ပြောတာပါดูมုံများတယ်มုံเนี่ยဆိုတော့អော်ហិញနေမှာမဟုတ်ဘူးเนาะနောက်ကွယ်မကောင်းချောင်ပြောင်းနေပဲมုံလို့ပဲဦးစင်မကောင်းချောင်ဘယ်လောက်ပြောနေမလဲမသိဘူးဦးစင်တော့မှန်နေပြတာဆရာဦးစင်ကပြောတယ်လို့ပဲငါတော့မရှက်ဘူးกว่าကြောက်တယ်မကြောက်ဘူးလေဘာဖြစ်လို့လဲဒီလူတွေကိုရှက်နေဒီလူတွေကြောက်နေတယ်အန္တရာလောဆရာအကြောင်းမရှိဘူးခဏတွေ့တာလေလောဘဒေါသမောဟရှိတဲ့အတွက်ဒီအပြစ်ကိုကျွလုံးပါပဲ။အော်သူလည်းကျွလုံးတာငါလည်းကျွလုံးတာပဲ။ဒါဘာဆန်းနာမှာလို့ဘာဖြစ်လို့ငါကျွလုံးတော့ကပျော့ပျော့လက်ခံပြီးတော့သူမြဲကျွလုံးတဲ့ခါမှာအပြစ်ပြောရတာလေ။ဒါမတရားတဲ့စိတ်မျိုးတာပဲ။လောကမှာမတရားတဲ့စိတ်နဲ့မွေးပြီးသွားရင်မတရားတဲ့ဘဝမှာပဲနေရတာ။လက်ခံပြရတယ်။လက်ခံမှုဆိုတာကဒီတိုင်းပေါ်တာမဟုတ်ဘူး။ဒါကြောင့်လောဘဒေါသမောဟကိုဆန့်ကျင်ဖို့ကအသုံးဆုံးရှိတယ်။အဲ့ဒီအာမရှင်ဦးစင်တို့ညီတို့မရဘူး။ပြီးတော့ဒါပြီးတန်သမုဋ္ဌာနာရူပရုပ်ခက်ထံကြံတန်းမာကြော်တယ်ငိုကြွတယ်ညင်ယူတယ်ပိန်တယ်ယောဂထူတယ်ကြည့်လားအဲ့ဒီရုပ်ကိုကြည့်ချင်းနေလို့တရားမရှိဘူးကိုလည်းဖြစ်ဖို့မှာပါဖုံးဖြည်တဲ့ခါမှာမကြည်မနှံ့နေလေမျိုးလုံးလည်းအဲ့လိုပြူချင်မှပြူမှာပေါ့လေမကြည်မနှံ့နဲ့ဖြည့်ခွရမှလားဖုံးနေဖြည့်ခွရတယ်မလေးမဆိုင်ဘူးနင်ကလှုပ်ချက်နေမင်းတို့အဲ့မဲလောဘအမြင်လေးလာကြည့်ဟေးနင်ကခိုးမှဖုံးခေါ်လားနေရောဘာမှမချဘူးဖုံးချပြီးနောက်ဝင်တာတမီနေတာမချဘူးဘာဖြစ်လဲအမြင့်တတိမတူလို့လောဘတတိကပြုံးချူပြီးစကားထွက်သွားတယ်ဒေါသတတိကပါလေအော်ဟစ်ပြီးကျန်တက်လာဘယ်နှမိနဲ့ချလဲတကယ်မျောလာမျောနေတယ်နင်းကဖုံးတာမဆက်ဘူးလာတာကအခုကြည့်လိုက်ဒေါသကြောင့်ရုပ်ဖြစ်တဲ့ဆိုတာတန်သမုဋ္ဌာနာရူပပြီးရင်တတိယလောဘကြောင့်ယောဂမဖြစ်ဘူးဒေါသကြောင့်လောဘကြောင့်ယောဂဖြစ်တာပါလားဒေါသကြောင့်ယောဂဖြစ်တဲ့ဒေါသဖြစ်တဲ့ပုံကဇေကျော်တဲ့လေးရှိတယ်
အသွားပြီအခုစားဟနေတူတယ်အာအာနေရဟောင်းနေနေတူတယ်ဟိုအစားသားကြောပြောတာမဟုတ်ဘူးဒေါသဖြစ်ကြည်တကယ်အကျော်တက်တယ်ဒါကြောင့်ညာညာအိတ်မပြောတာတခြားကြောင့်မဟုတ်ဘူးအိတ်ပြောသွားတာပါအကျော်တွေယောသွားလို့အကျော်တင်းနေရင်အိတ်လို့မပြောဘူးစကြောတောက်တင်းတယ်ပြီးတော့လက်ချောင်းမှာအလုံးဆို့တယ်မင်းဝင်စားနေတော့ဟေးခွေသာဘာစားဆိုဖြစ်ဘာဖြစ်လဲမစားနိုင်တော့ဘူးတော်တာပြင်တာပါပြည်လားစားလို့ရသေးတာကြုံဘူးလားအဲ့လိုခေါ်တာတော့မရှိပါဘူးကြုံဘူးလားစားနေတော့ဒေါသဖြစ်တာလေစားလို့မရတော့ဘူးဒါမှဘာဖြစ်လို့ဘာဖြစ်မှန်းမသိဘူးဗျအဲ့ဒါပါလေဒေါသဖြစ်လို့ပြီးရင်အစာရင်မှာအနာဖြစ်တယ်လို့ဘိုက်နာရတဲ့တယ်ဆရာဝန်တယောက်ပြောဘူးတယ်ဟာဘတက်ကတော့ဆရာဝန်သူလည်းအဲ့လိုဖြစ်လို့မသိဘူးဘိုက်ခွဲလိုက်တာဘိုက်ခွဲတာပဲဖြစ်တင်တာဘသူပေါက်သွားတာဒေါသဖြစ်တယ်ဘိုက်ပေါက်သွားတာဖြစ်တယ်အဲ့ဒါသူပြောပြလို့ဒါကြောင့်မို့တတိထားရတယ်ဆံဝန်တွေလည်းပဲစိုက်ကူနဲ့ပတ်သက်ပြီးနားလည်ဖို့သူတို့ကအတိပေးတယ်ဗျရုပ်ကိုစံပြီးတော့ရန်သွားမလုပ်ပါနဲ့တဲ့ဘာကြောင့်လဲဆိုတော့တန်သမုဋ္ဌာဏရူပဆိုတဲ့ပတ်သက်ပြီးတော့ဖျားပဲဟောတာဗျဘယ်ဘာသာမှမဟောဘူးဒီဒေါသကြောင့်ရုပ်တွေဖြစ်လာနိုင်တယ်အဲ့ဒီရုပ်တွေကိုဘလို့ထိမ့်မဲ့ဆိုတာပြောတာကဖျားတဆူပဲရှိတာဦးဇင်းတို့ကိုယ်ကနေတဲ့ဗုဒ္ဓဝါဒမှာရှိတဲ့ဖះပဲပြောတာတခြားဝါဒမရှိဘူးအဲ့ဒါကြောင့်အဲ့ဆရာဝန်ပြောတာသူခွဲလိုက်တာဒါမှဆရာဝန်ကလက်မှတ်ရပြီးသားလीဟုတ်မလားရှင်နေကထောင်ချလက်မှတ်နဲ့သတ်ခိုင်းတဲ့လက်မှတ်ရထားတယ်ပြီးတော့ဆရာဝန်ကလူသက်လက်မှတ်ရထားတယ်သူကလက်မှတ်ထိုးခိုင်းတာလေစောစီထိုးငါတတ်ပါသေတော့ဘာဖြစ်လဲဘသူကတောင်းဝန်လဲသူရတောင်းဝန်ကိုတောင်းဝန်မဟုတ်တော့ဘူးအရန်ပါနတ်တာဒါကြောင့်ပညာတတ်တွေမိုက်ရင်ပို့ဆိုတယ်သူတို့တော့မိုက်တာမဟုတ်ပါဘူးဖြစ်တတ်တာပြောတယ်ပြပြတာပါဆံဝန်တယောက်ပြပြလို့အစာရင်မှာအနာဖြစ်တယ်လို့ဘာသူကဦးအတက်ပေါက်တယ်ထင်တာမဟုတ်ဘူးတဲ့ဒေါသဖြစ်တာများရင်အဖြစ်ဖြစ်တာများရင်ဘာဖြစ်လဲအဲ့ဒါယောဂဖြစ်တယ်လေပြီးတော့သဲချင်းမှာအနာဖြစ်တယ်လို့ဘိုင်းတာလေလေထိုးလေပွားအေးဥစ္စာအစာများလို့မဟုတ်ဘူးဘာဖြစ်လဲစိတ်ထက်ကမချိနဲ့တော့အစာမကြေရင်ဦးဇင်းတို့ရစားစားပြီးခြေလို့ရတယ်စိတ်ထက်ကအစာမကြေရင်ခြေလို့မရဘူးပြီးတော့ခေါင်းမူတယ်ခေါင်းကိုက်တယ်ဝမ်းချုပ်တယ်မောပန်းတယ်နှလုံးရောဂါဖြစ်တယ်တခູ່မှကောင်းတာမပါဘူးဒါဆိုရင်ဒေါသအမြင့်ရှိရင်ရှိပါစေတော့အတက်မထွက်နဲ့အဲ့ဒါအတက်ထွက်လာလို့ဒေါသရှိတာတသက်ကြောင့်မဟုတ်ဘူးဒေါသမှအတက်ထွက်လာလို့ဘာဖြစ်โยคะဖြစ်အဲ့ဒီယောဂါကစိတ်ယောဂါแท้ယုံယောဂါပုံများတယ်တန်သမုဋ္ဌာဏရူပပုံများတယ်ကိုကိုကိုပြန်မေးကြည့်ညာညာအိပ်ပျော်ရဲ့လားဆိုတာအသက်ကြီးတာတော့မဆန်ဘူးအသက်ကြီးတဲ့အိပ်ပျော်တာပဲဒါမှကြာကြာအိပ်လို့မရတာမတူဘူးအသက်ငယ်တာနဲ့မဆန်ဘူးတချို့ကကောင်းတယ်ကောင်းတယ်တောင်မရှိသေးတယ်ခေါ်ခလုံးနဲ့ကြာသွားတာအဲ့မဲ့တချို့ဆိုရင်ခေါင်းအုံးမှာခေါင်းကိုတဏှာတော့အပ်ထားတာဟိုဘက်နဲ့ဒီဘက်နဲ့ကောင်းမှုလို့ဒါပဲတခြားဆိုရင်ကြည်တော့ပြီအဲ့ပြောလားဆိုတော့အဲ့မပြောပြန်စစ်ကြည့်ဘာဖြစ်နေတာလဲသူဒေါသမဖြစ်ပေမဲ့ဘာဖြစ်လဲစိုးရိမ်နေတတ်တယ်မနေ့ဖန်ဘာဖြစ်မလဲမနေ့ဖန်ဘာဖြစ်မနေ့ဖန်မှာတွေးပေါ့ဘာဖြစ်လို့အဲ့ရတာမှာတွေးနေရတော့ဒီနေ့ဒီနေ့တွေးပါလားမဟုတ်ဘူးမတွေးမဖြစ်ဘူးတဲ့အဲ့ဒါနဲ့အဲ့ပြောတော့မနေ့ဖန်ကြတော့ကောင်းမှုမှုနေဆိုတာဟိုရောက်ဆက်ကန်တာဘာလဲဟုတ်တာမဟုတ်ပဲနဲ့အဲ့ဒါပဲဗျဒေါသကမဖြစ်နဲ့ဟုတ်ပြီလားဒေါသကြောင့်ရုပ်ဖြစ်ပြီဆိုရင်ဒေါသကိုအနိုင်ယူဖို့အတွက်နည်းလမ်းရှိပါတယ်မေတ္တာပွားပြရတယ်မေတ္တာပွားရင်ဒေါသတက်လာတယ်ဒေါသကြီးနေတဲ့ပုံပေါ်မေတ္တာမထားလို့ပဲသာသမီပုံမှာလည်းပဲသူမေတ္တာမထားလို့တချို့ဆိုရင်မိဘတွေကသာသမီအော်ဟစ်နေတာပဲပြီးတော့ဆရာတွေကလည်းပဲတပည့်တွေကိုငောက်ငန်းနေတာပဲဒါမျိုးတွေကမေတ္တာမထားလို့နိုင်ပြန်ကြည့်နေရတယ်ဟုတ်ပြီခင်ဗျာကြာကြာထားပြီတော့မေတ္တာမထားလို့ဖြစ်နေမှာဆိုလို့မေတ္တာထားပါလေမေတ္တာထားပါဟောနားချင်းတော့ပြအောင်ပါပေါ့မေတ္တာပွားမယ်တဲ့ပြီးတော့ကရုဏာထားမယ်မုဒိတာပွားမယ်ကြည့်လိုက်ဒေါသကအဆင့်လိုက်သွားတာအောက်ကလူကိုလည်းပဲကိုကမကျေနပ်တတ်ဘူးဘာဖြစ်လို့အလိုက်ကန်းဆုံးမသိလို့အဲ့လိုမျိုးအောက်ကလူကပါလေအလိုက်ကန်းဆုံးမသိတာလေအပေါ်ကလူကပါလေငါအောင်မြင်တာကို appreciate မလုပ်ဘူးငါလုံးလိုက်ရတာရုံမှာငါပဲ
တခါမှတစ်ချိန်အောင်ချီးမောင်းတာမရှိဘူးချီးမောင်းခံရင်တော့လောသွားလောက်တာလားအဲ့မှာ contract ထုတ်တဲ့ဒီမှာပြောကျုပ်ကကြိုးစားမယ်နော်အောင်မြင်ကျုပ်လည်းချီးမောင်းအောင်ပြောထားလားအဲ့တော့မတော်ဘူးအာရတဲ့လောက်ပေးတော့ယူမယ်တကယ်တကယ်ကြိုးစားတဲ့ချိန်မှာမဖြစ်တယ်အတိမတ်နဲ့မပြုတ်ဘူးအတိမတ်ပြုတ်ခံရင်တော့လောသွားလောက်တာလားပိုက်ဆံရရင်တော့လောက်တာလားပိုက်ဆံရရင်လောလောက်တယ်လေအဲ့ဆိုအလုပ်ကြိုးစားရင်တီးမပြူပြူမပြူပြူကိုနဲ့မဆန်ဒါကြောင့်မို့ဒေါသကအပေါ်နဲ့အောက်အောက်ဆိုရင်အလိုက်ကန်ဆိုမတိဘူးဆိုတော့ဒေါသထွက်တယ်အပေါ်ဆိုရင်ကိုယ့်ကိုအတိမံမပြူဆိုရောဒေါသထွက်တယ်အဲ့ဒါဆိုရင်အောက်ဆိုရင်ကရုဏာထားပြရတယ်အပေါ်ဆိုရင်မုဒိတာဝါပြရတယ်ဟုတ်ပြီအပေါ်နဲ့အောက်မတွေ့ဘူးတဲ့ကိုယ့်နဲ့ဒန်တို့လေးဆိုရင်မေတ္တာထားဖို့ပြီးတော့ဥပေက္ခာဥပေက္ခာထားတာခက်တယ်ဘလောက်ပဲမေတ္တာထားတာမေတ္တာထားတာစင်ပြေတဲ့လူတွေရှိတယ်မေတ္တာပွားစင်ပြေဘူးစင်ပြေအောင်ကုပေးတယ်လိုချင်လို့ပေးတယ်နင့်ဟာလည်းမကောင်းပါဘူးကွာလို့ပြောတဲ့လူတွေရှိတယ်ကိုယ်ချီးမွမ်းတယ်ဟေးငါကျေးဇူးတင်ခံလို့လုပ်ပေးတာမဟုတ်ဘူးကိုယ်ချီးမွမ်းတာပဲလေဟာကျေးဇူးတင်တယ်နော်ကျေးဇူးတင်တာမလိုပါဘူးကွာအဲ့မျိုးကြုံတတ်တယ်ကြုံပြီဆိုရင်ဘာဖြစ်လဲအဲ့ဒါမူရိတာပွားကိုလုပ်တယ်ကိုပြောလို့မရဘူးဆိုရင်ဘာလို့မလဲဥပက္ခာသူဟာနဲ့သူဇရနဲ့သူလောက်တာလေငါဆိုရင်မလောက်ဘူးပေါ့အဲ့ဒါတော့မပြောနဲ့တော့ပြောတယ်ငါဆိုရင်မပြောဘူးဆိုအဲ့ဆိုရင်မင်းလောက်ပါလားဆိုရင်အဲ့မှာပြဿနာတက်မှာကိုကထုတ်ပြောစရာမလိုဘူးအတိအแทမှာထည့်ရတာအဲ့ဒါဥပက္ခာထားတာပြီးရင်အမှန်တရားကိုအမှန်တိုင်းလက်ခံရတယ်ဗျဥစဉ်မင်းတို့မရတဲ့ဟာတွေလောကမှာအများကြီးကြုံတယ်ငါမှကြုံတယ်ဆိုတာလာသေးတယ်သာသမီကဒီအပြစ်ကိုလုပ်ခဲ့တဲ့အတွက်အဲ့ဒီအပြစ်ကိုသာသမီပေးငါသားမှာခံရလားဆိုတာတချို့ပြောတာရှိတယ်တချို့ယောဂဖြစ်ကြလေငါအမေမှဖြစ်ရလားငါသားမှဖြစ်ရလားငါအမေငါသားကလောဘအမြင့်ဒေါသအမြင့်စိုက်ခဲ့တဲ့အတွက်လောဘကံဒေါသကံခံတာလေအခုကိုယ်မမြင်ဘူးကိုယ်အနေနဲ့သူ့မြင်တာဘယ်လိုမြင်တာသားလိုသမီးလိုပြီးရင်အမေဖေလိုမြင်တာလေအမြင်ကတူတာဆိုမတူဘူးကံကအမြင်ပေါ်မှာမူတည်တာမဟုတ်ဘူးသူ့လုပ်ခဲ့တဲ့ပုံမှာမူတည်တာအသက်ငယ်ငယ်နဲ့မတည်သင့်တယ်ဘူးတကယ်တကယ်တရားမှာအင်းကအကိုကြီးပေါ့ဘာအသက်နဲ့ရှင်နိုင်မယ်ဆိုပြောတာပါရလားမရဘူးအဲ့ဒါတချို့ပြောတယ်အမေမဒီယောဂါဖြစ်ရလားဆိုတာအမှန်တရားလက်ခံရတယ်ဗျအဲ့ဒါဟေတုပဲအဲ့ဒီအမြင့်ပါလာရင်ဖြစ်မှာပဲခန္ဓာဆိုတဲ့ကိုယ်ကြီးပါလာရင်ခန္ဓာနဲ့ပတ်သက်တဲ့ယောဂါလာမှာပေါ့ငါအမေမဖြစ်ရမယ်လို့ပြောလာငါအမေယောဂါမဖြစ်အောင်အရင်ကတည်းကကုသိုလ်အနှစ်တွေလုပ်ခဲ့ပါလားအဲ့ဒါတွေးလားဆိုတော့မတွေးဘူးဘာပဲတွေးရလဲလောဘနဲ့တွေးတယ်ငါအမေပြီးရင်ဒေါသနဲ့တွေးတယ်ငါအမေမှဖြစ်ရလားမရဘူးဒါကြောင့်အမှန်တရားကိုလက္ခဏာအောင်ကြိုးစားတယ်ငါဘလောက်ပဲသူ့ကိုကောင်းအောင်လုပ်ပြီးလုပ်ပြီးသူ့အကောင်မပြောတတ်တဲ့အချင်းချင်းအကောင်ပြောမှမဟုတ်ဘူးအဲ့ဆိုသူ့ကိုနားလဲသူ့အကောင်မြင်တတ်တဲ့အချင်းရှိဘူးလေသူ့ကဒေါသနဲ့လွှမ်းခြုံတဲ့ပုံစံဘာပဲပြောမှလည်းမကောင်းတာပဲပြောမှပေါ့အဲ့ဒါသူ့နားလည်အောင်လုပ်ရတယ်အဲ့လိုမဟုတ်ရင်မရဘူးငါအကောင်တော်လုပ်ပေးစမ်းတယ်ငါအပြေပြောတယ်ဘသူကခံရတာလဲငါပဲခံရတာဒါကြောင့်ဒေါသကိုနိုင်ဖို့အတွက်နှစ်ပတ်ငါပူကြီးကြီးတယ်ထင်တာပဲအမှန်တရားကိုအမှန်တိုင်းလက်ခံနိုင်ရင်တတ်တာလေဗျဖြစ်မှာပေါ့ခန္ဓာရဟာလေဆက်ခံမှာပေါ့ဆက်ခံလောက်တာလေပြောမှာပေါ့ကောင်းတာလောက်ပြင်မဲ့ဆဲတယ်ဆိုတော့အေး तू ကဆက်တတ်တာဟုတ်အာကိုကနားလည်ပြင်မှာဖြစ်တယ်နားတော်တတ်တာတည်းအခုမဟုတ်ဘူးနားခံရတော့ဖြစ်တယ်စိတ်ကပူနေတဲ့အတွက်အိမ်ရောက်တော့တိတ်လို့ဆူတာတထည့်ကဘာပြောလဲအခန်းပေါ်လဲပြောအခန်းပေါ်လဲကိုယ်နဲ့ရင်းနေတော့ကိုယ်တငယ်ချင်းဖြစ်နေတဲ့အတွက်ဘာဖြစ်လဲနားထောင်ပေးတယ်ဟုတ်တယ်မတရားဘူးအနှစ်ယောက်ဆိုတော့အိမ်မပြောတော့ဘူးတဲ့တဲ့မကောင်းတဲ့အာကုသူအိမ်ယူလာတယ်အိမ်ဝန်းမှာထားခဲ့မကောင်းတာဘယ်သူမှယူမသွားဘူးကောင်းတာကိုပဲအိမ်ထဲယူသွားတာဒီတိုင်းပဲမကောင်းတဲ့အကျင့်တွေမကောင်းတဲ့အတွေ့အကြုံတွေအားလုံးဟာအိမ်တကားမှာထားခဲ့အိမ်ထဲယူလာနဲ့အိမ်ထဲမှာရှိတဲ့လူတွေအဲ့ဒီအပြည့်ကိုသူကျူးလွန်ခဲ့တာမဟုတ်ဘူးအဲ့ဆိုသူကျူးလွန်တာအိမ်ထဲယူလာတော့ပြောဟိုလိုလဲအိမ်လုံးမပြောဒီလိုလဲအိမ်လုံးမပြောတချို့ဆိုရင်သူအမေဖေကြောက်နေရရင်သူလှုပ်နေရတဲ့တင်ပေါ်အိမ်လုံးမရဘူးအဲ့ဒါပဲဒါကြောင့်မဟုတ်ဦးစင်တို့ကတတိထားဖို့ပါအသိပွားခြင်းနဲ့ဆိုတတိတော့ထားရပဲဗျာလို့မဆိုရင်မလွယ်ဘူးအဲ့ဆိုရင်ဒေါသကိုနိုင်ယူဖို့အတွက်မေတ္တာပွားတာလုပ်ပါကရုဏာထားပေးပါမုဒိတာပွားပေးပါဥပေက္ခာထားပါအစင်းမြင့်တော့ပါနဲ့အမှန်တရားကိုလက်ခံနိုင်အောင်ကြိုးစားပါ
ဒါပေမဲ့တခါကျရင်လောကမှာလေဒေါသမရှိနေပဲလူမလေးခွေးမခံပြဟုတ်ပါဟုတ်ဟုတ်သာသမီးဟာစလေမချောက်တတ်ဘူးဆိုရင်ဘာဖြစ်လဲမချောက်ဘူးအာဘာမှမသိဘူးအခုဆိုရင်တွေ့နေရတယ်စင်ကုန်မှာဝေးတဲ့ကလေးလေးဆိုရင်သူ့မိဖေကိုမချောက်တော့ဘူးအမိဖေကိုကြောက်ဖို့တဲ့သာသမီးမွေးတာတော့မဟုတ်ဘူးဗျာသာသမီးကောင်းအောင်မိဖေကစံပြပြရမှာဒါကြောင့်မချောက်သင့်ရင်ချောက်ရတယ်မချောက်လို့မရဘူးအဲ့ဆိုရင်ရှိတဲ့ဒေါသနဲ့မရှိတဲ့ဒေါသဒေါသအတုရှိရတယ်အဲ့ဒေါသတူကအိတ်တမစရိယမပါရဘူးကိုကိုစားလည်းမရှိရဘူးအခုကမဟုတ်ဘူးငေါထလိုက်တယ်ငါသားလေးငါငေါတာများသွားလားမသိဘူးဘာလာလဲကိုကိုစားဘယ်တော့မှနောင်တာမရနဲ့ပြောတင်တာပြောတင်မှပြောလေတွေ့တိုင်းပြောနေလို့မရဘူးတာသမီးလည်းသိတယ်ဗျသူလည်းလူကိုတွေ့တိုင်းပြောနေတယ်ဆိုရင်ငါဖေကချင်အိုးယူပါကွာပြောတော့နားထောင်ပြီးလိုက်တယ်ပြီးရင်ဒီလိုသွားနေတာအဲ့ဒါဘာထူးမှာလဲဒါကြောင့်ဒေါသကရှိတဲ့နေပြီးတော့အရာရှိဖြစ်လာမယ်ကိုကခေါင်းဆောင်ဖြစ်လာမယ်ဆိုရင်ဒေါသရှိတဲ့နေဗျာအာရပါတယ်ကွာလေပဲတင်းတင်းသွားလိမ့်မယ်အဲ့လိုလုံးလုံးမရဘူးလောဘနဲ့လာတဲ့ပုံပုံတရားကိုဒေါသနဲ့နည်းနည်းကာပေးထားရတယ်သူကလူဘဝမှာလေအဲ့ဆိုကိုကဒေါသရှိကြောင်းကိုပြထားရင်အဲ့လိုမလုံရဘူးတချို့တတိယဆိုရင်သဘောကောင်းလို့လူလည်းကြတဲ့အလုံးသမားနဲ့တွေ့ရင်စစ်စင်းရရတယ်ဗျဒါကြောင့်6သိရင်6ပါဒါမဲ့6သိမှနော်တတိတာအခုကမဟုတ်အကျင့်ပါပါလေတွေ့တဲ့အပြည့်ပြောတွေ့တဲ့အပြည့်ပြောတွေ့တဲ့အပြည့်ပြောဆိုဘာဖြစ်လဲလူမလေးစားတော့ဘူးဗျခွေလည်းပဲတွေ့တဲ့ကောင်းနေအဲ့ခွေကတိနေတယ်ဒီတွေ့ရင်ကြောက်စရာမရှိဘူးအဲ့လိုအဲ့လူမလေးခွေးမကန့်ဟုတ်ပြီလားဒေါသထဲမှာမရှိတဲ့နာပါလဲသောကာအိတာမစ္စရိယကောကုဆာသောကာဆိုတာပူဆွေးနေတာငါဘာဖြစ်မှာပါလဲဘာမှမပြောနဲ့အခုဖြစ်နေတာကျေစုတယ်အခုလူဖြစ်နေဘာဖြစ်ခြင်းနေတော့အခုလူဖြစ်နေမှာလားလူဖြစ်ရင်ဘာမှမဆိုလောက်ခွင့်ရှိရလေငါဘာဖြစ်မလဲမသိဘူးမနေ့ကမနေ့ကမပူနဲ့နေထွက်လာနေမယ်နေထွက်ရင်นี่ติติเนี่ยบ่อะแล้วဆိုဘွားတင်းเนี่ยซะบ่อ่ะไม่เนี่ยบ่บาลุไม่ดีอ่ะมะอ่ะบาแม้บ่ไม่ดีอ่ะบาผิดน่ะแหละตอกาตอกาก็เอยยังเป็ดเสียเลยพี่แล้วไอ้ตาแหละดีใจมั้ยลงว่าหนีลุถันโดไม่อยากโนซ้อมบาผิดแหละอเสซูเนี่ยติดแต่เดี๋ยวแล้วอะมันตั้วล่ะมิสทรีอ่ะพี่นี่กกุซาลูฤาหมาตัดไปหมาเพียงบะด้อมมาหนองดาไม่อยากเนี่ยだแม้แม้နောင်တမရနေဆိုရောနောင်တရစရာရှိတယ်နော်လူတွေကိုဆက်ခဲ့ပြီးတော့တောင်းပန်းဟာခုံးရပြောတာနောင်တမရငါဆက်ခဲ့ပြီးအေးဆေးပဲအဲ့ဒါခံရမှာကိုယ့်အကူလှုပ်ထားတဲ့အကုသူကိုပြောတာငါအကုသူလုံးပြီးလောဘဖြစ်ဒေါသဖြစ်ပြီးဆိုတော့နောင်တရစရာမလိုဘူးအခုအစင်းတို့ဖြည့်စရာလာမှာမို့လို့ဟုတ်ပြီလားအဲ့ဆိုရင်ဒေါသရှိတဲ့ပါလေပြီးရင်လောဘနဲ့ဒေါသကိုကျူးကန်ထားတာနောက်ကနေပြီးတော့ตัวลงอ่ะไม่ถั่วปูหว่าไม่ต้องนี่แหละชื่ออันนี้တော့ตัวอ้าลောบานามะขันเนาะลောบาเวนามะขันอ่ะดินามะขันเนาะโดดาเวนามะขันอ่ะดิซ่าတော့ตรุ๊ยเวซ่าตัวล่ะอะคู่ไอ้ม้อเนี่ยตรุ๊ยเวลောบาជីเดโดดาជីเดเวပြောတာလीเอ้ดีลูเนี่ยม้อหาជីเดပြောล่ะไม่ပြောกูลောบาโดดาบาจะผิดตาดิม้อหาจ้าดีใต้เวห่มมาตั้วไต่เลยดิสีบี้เปลี่ยนน่ะละโหกองนี่สีบี้เปลี่ยนน่ะโหกองนี่ซ่าราตรุ๊ยဟုတ်ရမလားခန်းတော့ကိုစံတော့သူတို့ဒါဆိုဦးစင်းတို့ကျိုးကန်ရအောင်တတ်နိုင်ရတယ်မောဟကိုတတ်ဖို့လိုအပ်တယ်ဒါမဲ့မောဟကမတတ်ခင်ကိုကိုသူကတတ်ဖို့ကြိုးစားတယ်ဒါဆိုရင်မောဟလည်းဟိတ်ဆိုတော့ဟေတုပဲဟုတ်ပြီလားမောဟကတလုံးဒါဆိုရင်ဟေတုတန်ပြတဲ့ကံဓမ္မနာမှာဆိုရင်မောဟမူစိတ်နှစ်ပါမောဟဖြစ်လာပြီဆိုရင်လောဘဒေါသမကပ်ဘူးမောဟတိတံဖြစ်ရင်တော့ဘာတော့တမကဆိုရင်ရှိတာက4 3 4 3ဟုတ်ပြီနော်အဲ့ဆိုရင်ကြည့်မယ်3ပါသေးလားမပါတော့နောက်ထပ်4ပါသေးလားမပါတော့ဘူးအဲ့ဆိုရင်3ဟော4နောက်ဆုံးက3အဲ့ဒီ3မှတောင်မှအကုန်မပါဘူးဗျဟုတ်တယ်မလားသအသင်ခါရီကခေါ်တဲ့ခိုင်းလို့ရတဲ့အရာမှထီနာမိဒပါလားဒါဆိုရင်ဘာပါလာမလဲဆိုရင်ဝိစီကိစ္စတစ်လုံးပါတယ်အဲ့ဆိုရင်4 3 4 3အုပ်စုမှာဆိုရင်5လုံးပဲရှိတယ်ဟုတ်ပြီလားအဲ့ဆိုရင်ဟိုဘက်က73လုံး73လုံးစုံလုံးတော့မဖြစ်ဘူးဒါပေမဲ့ထားလိုက်တာ73လုံးစုံလုံးဖြစ်တာတော့မဟုတ်ဘူး
အလုံးစုံသူမှာ15ခုပဲရှိတယ်စေတသိက်က15လုံးပဲပါတာအဲ့ဆိုတော့မောဟမူစေနှစ်ပါးမှာစေတသိက်က15ဆိုတော့ तू ကပြောတယ်ပြောတာမှန်ပေမဲ့အာကောင်းတဲ့စေတသိက်ကြီးပဲလောဘကိုလည်းဖြစ်အောင်သူတုံးပေးတယ်ဒေါသလည်းဖြစ်အောင်တုံးပေးတယ်ဒါကြောင့်မောဟကသိစွမ်းတယ်ဘဝရဲ့အစားကိုဖော်ပြတဲ့နေရာမှာအဝိဇ္ဇာဆိုတဲ့နာမည်ယူထားတာသာမန်မဟုတ်ဘူးယသူစွန်းလို့တို့ဒါပေမဲ့အုတ်ချုပ်တာဘယ်သူအုတ်ချုပ်တာသင်္ခါရအုတ်ချုပ်တယ်လို့ထင်တာဟာကုသိုလ်လုပ်တယ်အကုသိုလ်လုပ်တယ်ကောင်းကံမကောင်းကံကသင်္ခါရကြောင့်မဟုတ်ဘူးနောက်မှရှိတယ်မှုကြီးရှိတယ်သူကချုပ်ကန်တာလားအဲ့ဒါပါလဲအဝိဇ္ဇာဘာမှလည်းပြောလို့မရဘူးအမှန်ပြောတယ်လက်မခံဘူးအမှန်မြင်တတ်တဲ့ဉာဏ်ကိုစုထားပါဟုတ်ပြီလားကြည့်လိုက်အဲဆိုရင်မောဟရဲ့ဒိဋ္ဌိကမတိတင်တာကိုသိတယ်သိတင်တာမသိဘူးမတိတင်တာကိုသိတာကကုသိုလ်လားအကုသိုလ်လားသိတင်တာကိုမသိတာကလောက်ပါမတိတင်တာကိုသိရင်လောက်တင်တာလောက်မလားမလောက်တင်တာလောက်မလားမလောက်တင်တာကိုလောက်တယ်အဲ့ဒါကုသိုလ်လားအကုသိုလ်လားသိတင်တာကိုမသိရင်လောက်တင်တာကိုမလောက်ဘူးအဲ့ဒါကုသိုလ်လားအကုသိုလ်လားဟာရှုပ်နေတာပဲလောက်တင်တာကပါလေကုသိုလ်ဟာလောက်တင်တာကိုမလောက်တာကကုသိုလ်မလောက်တာကိုပြောတာဟာလဲနေပြီမသိတင်တာကိုသိရင်မလောက်တင်တာကိုလောက်တယ်တဲ့အဲ့ဒါကုသိုလ်လောက်တာကအကုသိုလ်လောက်တာအကုသိုလ်လောက်တာပြီးတော့သိတင်တာကိုမသိတဲ့အတွက်လောက်တင်တာကိုမလုတ်ဘူးအဲ့ဒါဘာကိုမလုတ်တာလဲအဲ့ဒါဘာဖြစ်မှာလဲအကုသိုလ်ပဲဖြစ်မှာပေါ့ဒါဆိုရင်မောဟကဘတ်တော်မှာကုသိုလ်ဖြစ်ခွင့်မပေးဘူးပြီးတော့အာဟိရိကအဲ့မကောင်းဒါကိုလောက်ရတဲ့ပုဂ္ဂိုလ်တွေကရှက်တယ်ဆိုတာမရှိဘူးဒုံဒုံမြမပဲဟောတယ်မလားရှက်လားအခုလိုမျိုးအိမ်မှာနေတော့နေအဲ့ကင်မရာနဲ့တရားရိုက်ရှက်လိုက်တာလားမအဲ့တော့ငါပုံတော်မပါဘူးတဲ့တူလားလှုပ်တင်တာလှုပ်နေရလားမလှုပ်တင်တာလှုပ်နေရလားမလှုပ်တင်တာကိုလှုပ်နေရင်ရှက်တယ်ဆိုတာမရှိဘူးငါပုံတော်မပါအဲ့သူများရဲ့ပုံပါဟေးအဲ့ကောင်ပုံပါငါတော့မရိုက်ဘူးအိမ်မှာရှိတော့လာရိုက်ကြည့်ပါလားရိုက်ရောတင်ကြည့်လေဒီလိုတယောက်ယူပြီးတော့တယောက်တည်းမှဒုံဒုံမြင်မှလှုပ်နေပါလားလှုပ်လားမလှုပ်ဘူးကြည့်လိုက်ပြီးရင်နောက်တစ်ပတ်ကြောက်တော့ကြောက်ရတာမကြောက်ဘူးအဲ့မှဆိုရုံနဲ့စောစောဆင်းတာပဲပြောလိုက်တဲ့လိန်လိုက်တဲ့အာမြို့မြို့ရှက်လဲမရှက်ဘူးကြောက်လဲမကြောက်ဘူးဘာဖြစ်လို့လဲမတိတင်တာကိုသိနေတဲ့အတွက်မလုတ်တင်တာကိုလောက်တော့မှာမို့လို့ပြီးတော့အုတ်တဲ့စစိတ်ကပြန့်နေတဲ့အတွက်ဘာဖြစ်လဲအမှန်လုတ်ဖို့ထက်အမှားလုတ်ဖို့ဘွာကောင်းတယ်အဲ့ဒါကြောင့်အဲ့ဒီမှဆိုရင်အာစောဒလာမင်းမင်းနဲ့ဖုန်းကြောင်းဝေဝဲစာခေါ်ရင်လေစောစောမလာဘူးအဲ့ဒီမှာဘယ်ချင်းကစားသွားတယ်ထင်တယ်ဘယ်ချင်းစားသွားပို့ရဘယ်ချင်းစားမမမသူတို့မဟုတ်တာကြနာပို့ရဘယ်ချင်းစားညာ9နာရီဘယ်ချင်းရောက်မလဲ9နာရီမကားပါဘူးတချို့ဆိုရင်အဲ့နေရာနေတဲ့ဝက်တောင်ယူတတ်သေးတယ်ဆိုတော့ MC ပဲယူမလားကျောင်းမှာကုသိုလ်တော့အန်စီတွေပါယူတာရပါလားယူတာမယူဘူးသူကပါလေတိတိနာကိုမသိဘူးအဲ့ဆိုရင်ပါလေဒါကလုံးဝမဟုတ်ဘူးကျောင်းသွားတာမင်း MC ယူစရာလိုလားဟုတ်တယ်မလားအဲ့ဒါပဲဗျလူတွေရဲ့စိတ်ကိုလောဘဖြစ်ဖို့အတွက်ဒေါသဖြစ်ဖို့အတွက်နောက်ကလည်းကြိုးကန့်ကြပါလေမောဟအဲ့ဆိုရင်မလုပ်တင်တာသူလုပ်မယ်ဆိုရင်ရှက်တယ်မရှက်ဘူးကြောက်တယ်မကြောက်ဘူးစိတ်ကလည်းပဲပြက်နေတဲ့အတွက်ဒါလုံးမကိုဖြစ်မှာအားပေးရမှာပေါ့မြန်မာချစ်ချင်းလေကွင်းထဲမှာပတ်ပြနေတာ7ယောက်သနာပါတယ်ငါတို့တော့အော်မှာအားရှိမှာပေါ့အကုန်လုံးအပယ်ကြရင်ဘယ်လိုလုပ်မလဲတော်သေးတယ်ကွင်းမပြူလို့ကဘာမပြူဘူးရမလားကွင်းနေပြူဘူးတယ်လူအများတွေဘူးတယ်အဲ့မှာဗမာတွေကကုသိုလ်ကံကောင်းတော့တစ်ချိန်လုံးရက်អော်လဲအဲ့ကွင်းရောက်တုတ်တုတ်တောင်းလှုပ်ဘူးဟုတ်ပြီလားအဲ့ဆိုရင်မောဟမှာမူရင်းကမောဟပဲဒါမဲ့အတက်ထွက်လာတာပါလေအရှဲမရှိအကြောင်းမရှိပြီးတော့စိတ်ကပြန်လွင်နေတဲ့အတွက်မလုတ်တင်တာကိုလုတ်ကိုလုံးပါဘယ်တော့ပဲပြောပြောအာဒါရလောဘလောဘလို့ဘာဖြစ်အ
ဲ့လိုလာတာဘာလဲစိတ်မှန်ရတာစိတ်မမှန်ဘူးတရားထိုင်တဲ့ချိန်မှာမကောင်းတဲ့အာယုံဝင်မှာအသိကြောက်တယ်ဟာတရားထိုင်တယ်တမာတိလည်းမရဘူးမရဘာဖြစ်တော့အကုသိုလ်လုပ်နေတာကုသိုလ်လုပ်နေတာကုသိုလ်လုပ်နေတာအကုသိုလ်ဝင်တာဘာဖြစ်လဲအဲ့အကုသိုလ်ကလောက်တာပေါ်လာတာပေါ်တာကံကြောက်တာမမြောက်ဘူးလားမမြောက်တဲ့ကံကြောက်ကြောက်နေတယ်ဥမာကံမြောက်တယ်မလုံနဲ့ဆိုဒါမလုံရင်မစားဘူးအာကံမြောက်တာကြတော့ဆက်တော့တယ်ပြီးရင်တရားထိုင်တဲ့ချိန်မှာပေါ်တဲ့အာယုံကိုတော့ကြောက်တယ်ကြောက်စရာမဟုတ်ဘူးအဲ့ကံမမြောက်ဘူးဒါပေမဲ့တူကမဟုတ်ဘူးလေကံမြောက်တာမှအရာသာရှိတာအဲ့ဆိုဘာဖြစ်လဲမကြောက်ဘူးမရှက်ဘူးအဲ့ဆိုအတက်ထွက်လာတာ၃ခုအာဟိရိကနောတပါပြီးရင်ဩဒိဆာဟုတ်ပြီလားအဲ့ဆိုရင်မောဟကြောင့်ရနေမဲ့ခြေတွေကတိတ်ဆန်ဖြစ်မှာပဲမောဟရှိရင်တိတ်ဆန်တယ်ပြီးရင်မောဟရှိပြီဆိုရင်အသိဉာဏ်ထိုင်မှန်းတယ်ဒါကြောင့်မလုပ်တဲ့နာသူလုပ်တာပေါ့ပြီးတော့မောဟကိုအနိုင်ယူဖို့အတွက်ဘာလို့လဲဆိုရင်ကြည့်မယ်တတိရှိရင်အာအကုသို့ဖြစ်ပြီးလဲအဲ့လိုသိတာအဲ့ဆိုဘာဖြစ်သွားလဲအကုသို့ကရပ်သွားတယ်အခုအကုသို့ဖြစ်နေဟာဆက်လို့မှာပဲအဲ့ဆိုရင်တတိရှိသေးတာမရှိတော့ဘူးပြီးတော့သမထဝိပဿနာကြည့်အောင်ထူဆန်းတာလောဘကိုနိုင်ယူဖို့အတွက်ဒါနဒေါသကိုနိုင်ယူဖို့အတွက်မေတ္တာမောဟနိုင်ယူဖို့ကမရတော့ဘူးလာမထိနဲ့ဘာကြောက်လဲသူကနောက်မှကြိုးကန့်နေရလေတတိရှိရမယ်သမထဝိပဿနာပွားရမယ်တဲ့အစင်နေတာမြင်တာမလွယ်တော့မြင်မယ်ဆိုမလုပ်တော့ပါဘူးဗျာဒီတိုင်မှာထားလိုက်တော့မှာပေါ့အဲ့ဆိုရင်ပုံဝိနစ်သွားလိမ့်မယ်ဟုတ်တယ်မလားဒါကိုတတိသမထဝိပဿနာလောက်ထိုင်ရင်လောဘလည်းပါသွားတယ်ဒေါသလည်းပါသွားတယ်အဲဒါကြောင့်လောဘတိတံတက်ဖို့တတ်ဖို့စိတ်မကူးနဲ့ဒေါသတိတံတက်ဖို့စိတ်မကူးနဲ့လောဘဒေါသနောက်မှရှိနေတဲ့မောဟကိုတတ်ဖို့စိတ်ကူးအဝိဇ္ဇာမရှိရင်သင်္ခါရမရှိဘူးသင်္ခါရမရှိရင်ဝိညာဉ်မရှိဘူးဝိညာဉ်မရှိရင်နာမ်ရုပ်မပေါ်ဘူးဒါဆိုရင်နာမရူပပရိစ္ဆေဒဆိုတာနာမ်နဲ့ရုပ်ဆိုတာဘယ်သူကဖန်တီးပေးတာလဲဆိုရင်မောဟကြိုးကံလောဘကအလုံးလုံးဒေါသကအလုံးလုံးတဲ့အတွက်ဘာဖြစ်လာလဲဘဝဆိုတာပေါ်လာတယ်အဲ့ဆိုရင်ကြည့်မယ်အဲ့ဒါကိုခုနကပြောခဲ့တဲ့တရားအားလုံးစဉ်ကို Dusrai ဆိုတဲ့ကာယကံဝစီကံနဲ့ကိုထည့်ကြည့်မယ်ပါဏာတိပါဒကာယကံပြီးတော့အာဒိနာဒနာကာယကံကာမေသူမိစ္ဆာစာရကာယကံဒါကကိုယ်နဲ့ကျူးလွန်မှပါဏာတိပါဒသတ္တာနှိစ္စတာဟာစိတ်ထဲမှာရှိယုံနဲ့ကံမမြောက်ပါဟုတ်ပြီလားခုနကလောဘဒေါသမောဟသုံးလုံးကိုဦးစဉ်လို့ဟေတုအမြင့်လို့ပြောခဲ့တယ်အဲ့ဒီအမြင့်ကသူများကိုသွားမထိသေးတဲ့ယူမဖြစ်တဲ့ကံတွေဆိုရရှိတယ်အခုကြည့်လိုက်ပါဏာတိပါဒဒေါသအခြေခံဒါပေမဲ့မသတ်ဘူးပြီးရင်နှိစ္စတာမရှိဘူးဆိုရင်တဲ့ကံမမြောက်ဘူးအဲ့ဆိုရင်အသက်ရှိမယ်သူများအသက်မခံရဘူးပေါ့ပြီးတော့အာဒိနာဒါနာဒါလည်းပဲကာယကံခိုးတယ်ဆိုတာဗဇက်နဲ့ခိုးခိုင်းတယ်ကာယကံမများသွားပြီကိုယ်မှဖြစ်တာဥစဉ်ကမကျင်းတဲ့လူတယောက်ခိုးခိုင်းနေတယ်ဒါဝစီကံပေါ့ခိုးတယ်ဆိုတာဘာနဲ့တော့ခိုးတာလဲကိုယ်နဲ့ပဲခိုးရတာဥစဉ်ကဘာလဲပူပေါင်းပါဝင်တာဟိုလူကခိုးတာဒါဥစဉ်လည်းပဲတခိုးနဲ့အတူဆိုတာကြံရပါသူအပြစ်ခံသူဥစဉ်နဲ့ခံရမှာပဲဒါမဲ့တေချာတော့အဋ္ဌိနနာလာပါလေကာယကံပြီးတော့ကာမိသူမိဆက်လာဒါပြောစရာမလိုဘူးပြီးရင်ဝစီကံ၄ပါမုဒဝါဒပိတုနာဝါစာပုဒဝါစာသံဖတ်ပလာပါအဲ့ဒါကဝစီကံဟုတ်တယ်မလားဒါဆိုရင်ကံကိုကျွန်းလွန်တဲ့ပုံစံတွေနားလည်ထားပေါ့လောဘရှိတာမှန်တယ်ဒေါသရှိတာမှန်တယ်မောဟရှိတာမှန်တယ်ကံမြောက်ဖို့အတွက်အကြောင်းတရားတွေဥစဉ်တော့ပေးနေပြီပါဏာတိပါဒအာဒိနာဒါနာကာမိသမိဆိုတာကာယကံမလို့အဲ့ဒါကာယနဲ့မလုပ်သေးသေး၍ကံမမြောက်သေးဘူးပြီးရင်မုဒဝါဒပိတုနာဝါစာပုဒဝါစာတံခတ်ပလာပါအဲ့ဒီလေးလုံးကဝစီကံမလို့လောဘဒေါသမောဟရှိနေပါစေပါဇက်နဲ့မကျူးလွန်သေးသေး၍ကံမမြောက်သေးဘူးပြီးရင်မနောကံအဘိဇာပြပါဒမိစ္ဆာတိတိသူများဥစ္စာကိုမတရားလိုချင်တာရယ်သူများကိုနှိမ့်ဆက်ဖို့ကြံစီတာရယ်မှားတဲ့အယူရှိတာရယ်မှားတဲ့အယူမှာနတ္တိဒိဏ်နံနော်လှူဒန်းပေးကန်းတာဘာအကျိုးမှမရှိဘူးမိဘကိုကြည်စုဆက်တာအကျိုးမဲ့ပဲလို့တွေးတာမှမိစ္ဆာတိတိခေါ်တယ်ဒါက
စိတ်ထဲမှာဖြစ်ုံနဲ့တင်ကံပြောက်တာကြည်လိုက်မယ်အဘိဇာသူမြတ်ပစ္စည်းကိုအချောင်လိုချင်တာပြီဆိုရင်အဲ့ဒါကံပြောက်နေပြီတတိထောင်မတူဘူးနော်ထူဆန်းတာပြောတာပါဏာတိပါဒာအာတိနာနာကံမျိုးဆိုတာစတဲ့အရာတွေကပါလေကိုတို့နှုတ်တို့နဲ့ကျူးနော်မှာအခုကြည်လိုက်သူမြတ်ပစ္စည်းကိုအချောင်လိုချင်တာရင်ပြီးတော့ဗျာပါဒာသူမြတ်ကိုနှိစက်ဖို့ကျန်စီနေရင်အဲ့နှစ်ကိုတွဲရပြသူမြတ်ဥစ္စာအချောင်လိုချင်ရင်သူမြတ်ကိုနှိစက်ရတယ်အဲ့လိုမဟုတ်ရင်မရဘူးဖရာလောင်းခုနပြောခဲ့တယ်လေဒီဝဒတ်သူမြတ်အချောင်လိုချင်တော့ဘာဖြစ်လဲဖရာလောင်းကိုရိုက်ဖို့လိုက်လာတယ်တော်သေးအောင်လောက်သွားလို့ဒါကြောင့်ဘိဇာနဲ့ဗျာပါဒာနှစ်ခုတွဲရပြီးရင်မိစ္ဆာဒိဋ္ဌိအဲ့ဒါတော့ပြောစရာမလိုတော့ဘူးဦးဇင်းတို့ဗမာတွေဗုဒ္ဓဝါဒကိုကိုးကွယ်တဲ့အတွက်အရိကံနဲ့ပတ်သက်ပြီးမိစ္ဆာဒိဋ္ဌိကရှားပါတယ်။ကံကိုတော့ယုံတယ်။တကယ်မတိသေးတာပဲရှိတာ။ဟုတ်တယ်မနော်။အဲဆိုရင်ဦးဇင်းတို့တတိတွေကိုကြည့်မယ်။လောဘဒေါသမောဟအတွက်ဟေတုဆိုတဲ့အကြောင်းတစ်ခုတည်းကပဲဖြစ်စေနေတာလားဆိုမဟုတ်ပါဘူးတဲ့။ဦးဇင်းတို့တွဲကြည့်မှသိမယ်။ဟေတုတန်ပြတဲ့ကဏ္ဍဓမ္မနဲ့ပြီးရင်တန်တမန်တန်တော့ဖြုတ်လိုက်ဟေတုပစ္စည်းနဲ့ပစ္စည်းရောအဲ့ဒါကတခုဟေတုကနေပြီးတော့ဟေတုဆိုပါစို့နံကနေပြီးတော့နံတိတန်တခုရှိမယ်တတိထားမိလားပရမဟေတုကစေတသိက်ဟေတုတန်ပြတဲ့ကဏ္ဍဓမ္မနံကစိတ်နဲ့စေတသိက်တွဲရဲ့အဲ့ဒါကတခုရမယ်နော်ပြီးရင်ဦးဇင်းတို့နောက်ထပ်လာမှာကဟေတုတန်သမုဋ္ဌာဏင်းစရူပနံဟေတုကစေတသိက်နံတရားတန်သမုဋ္ဌာဏနဲ့စရူပနံကယုတ်တရားနံကနေပြီးတော့ယုတ်ကိုကျေစုပြုတာကတခုပြီးတော့ဦးဇင်းတို့ပုံမှန်ရနေတဲ့အချိန်ဟေတုသံပြတဲ့ကဏ္ဍဓမ္မနံတန်သမုဋ္ဌာဏနဲ့စရူပနံကတခုအဲ့ဒါကနံကနေပြီးတော့နံရဲ့ယုတ်ရဲ့ကျေစုပြုတာနဲ့တူလားဆိုတော့မတူဘူးနံချင်းချင်းနံကနေပြီးတော့ယုတ်နံယုတ်ဟုတ်ပြီလားအဲ့ဒါတတိကမတူဘူးဗျနံကနေပြီးတော့နံကိုကျေစုပြုမယ်ဆိုရင်ဟေတုဒါပြောစရာမလိုဘူးပြီးတော့တဟဇာတအဲ့ပစ္စည်းတွေရောက်လာရင်ဦးဇင်းတို့အိဗယ်သိမှာပါအခုကကြိုပြီးတော့နည်းနည်းလေးပြောထားတာတဟဇာတဆိုအတူဖြစ်တာဒါဆိုရင်နံဒီတူတူဖြစ်ကုန်ဖြစ်တယ်စိတ်နဲ့စိတ်နဲ့ခွဲလို့ရလားမရဘူးအဲ့ဒါဆိုရင်တတိတည်းမျိုးဘာကြောင့်ဦးဇင်းတို့လောဘတွေဒေါသတွေ మ ోတွေရံမသွားတာလဲဆိုတော့တိအောင်လို့တတိတလုံးတည်းတော့မဟုတ်ဘူးဒါမှတတိအာကောင်းတာတော့အမှန်ဟုတ်ပြီလားဒါဆိုရင်ဟေတုနောက်မှာဘာတတိလိုက်လာဆိုရင်တဟဇာတတဟဇာတဆိုရင်လောင်းမယ်အင်ညာမင်ညာပြီးရင်နေတရမြရာရှိတယ်ပြီးရင်သံပယုတ်တာသံပယုတ်တာဆိုတာတူတူဖြစ်တာဝိပယုတ်တာတော့မရဘူးဝိပယုတ်တာဆိုကင်းတာယုံနဲ့နံမနံနံချင်းချင်းဆိုရင်ဝိပယုတ်တာမရဘူးပြီးရင်အတိအဝိကတဘယ်နှခု2 4 6 8ခုရှိတာ8ခုလေဝိပုဒ္ဓထွက်တာလေနံနံချင်းရဲ့တတိက8ခုအဲ့ဆိုရင်အဲ့ဒီတတိကကောင်းနေတဲ့အတွက်လောဘကမရက်ဘူးဒေါသမရက်ဘူးပြီးတော့နံကနေပြီးတော့ရုပ်ဆိုရင်သံပြုဒ္ဓမရှိဘူးဝိပုဒ္ဓပြန်ပေါ်လာတယ်ဝိပုဒ္ဓကပါကင်းတာပြောတာအဲ့ဒီပစ္စည်းကြောင့်နားလဲမှာပါဟုတ်ပြီလားဒါဆိုတတိတွေကကြည်လိုက်တူလားဆိုတော့မတူဘူးပြီးရင်ရုပ်ကနေပြီးတော့ဟိုနံကနေပြီးတော့ယုတ်နံဘယ်လိုကြည့်စုပြုလဲဆိုရင်ဟေတုပါမယ်သဟဇာတပါမယ်အညာမညာနေတေယပြီးရင်တန်ပြုတ်တာပါလို့ရသေးလားဆိုတော့တန်ပြုတ်တာကနံချင်းချင်းဟုတ်ပြီလားအခုကယုတ်နံပြီးရင်ဝိပယုတ်တာကနံနဲ့ယုတ်အခုကနံနဲ့ယုတ်ပဲပြီးအတ္ထိအာယုကတာပေါလာပါတယ်အဲဆိုရင်လောဘဒေါသမောဟဆိုတဲ့စေတသိက်သုံးလုံးခေါ်တဲ့ဟိတ်သုံးခုနောက်မှာပါလာတဲ့တတိကမနေဘူးတတိများလို့အပင်ပေါက်လွဲတာဘယ်ဘဝကိုပဲကြလိုက်ကြလိုက်ဦးဇင်းတို့ကဘဝကင်းနေဆိုတာမရှိဘူးဘဝရတယ်ပဲရှိတာဟုတ်ပြီလားအဲဆိုရင်အချိန်ကလည်းဦးဇင်းတို့အချိန်ကြပြီဆိုတော့ဟုတ်ပြီလေဟေတုတလုံးပဲနဲ့တင်ပဲတနေ့ကုံမင်းနဲ့တူတယ်ဟုတ်တယ်မလားဘဝတစ်ခုစာဟိုပြောစရာများဆိုတော့မြင်များပြောရင်းနဲ့အချိန်ကုံသွားတယ်ဒါဆိုရင်စတော့ဘဝကိုဖျက်သတ်တဲ့ခါမှာလောဘဆိုတာရှိတတ်ပါတယ်လောဘပါပေမဲ့
ငါဆိုတဲ့ဒိဋ္ဌိမရှိအောင်ကြိုးစားဒေါသဆိုတာရှိတတ်ပါတယ်ဒေါသရှိပေမဲ့အိဒါမစ္စရိယကုတ်ကုဆာမရှိအောင်နေမောဟမရှိဘဲနဲ့နေလို့မရဘူးဒါပေမဲ့မောဟကိုသတ်ဖို့အတွက်တတိလေးတစ်ချက်ထားနိုင်မယ်ဆိုရင်လောဘလည်းပါသွားလိမ့်မယ်ဒေါသလည်းပါသွားလိမ့်မယ်မောဟလည်းပဲပါသွားလိမ့်မယ်ဆိုရင်လောဘဒေါသမောဟပို့ရဖြစ်တဲ့အပယ်လေးပုံစံတို့ရောက်เสียအကြောင်းမရှိတော့ဘူးဒါကြောင့်မို့အမြင့်ကလုံးလုံးမပြတ်ပေမဲ့တဖြည်းဖြည်းနဲ့ခွာလို့ရအောင်ပြင်ထားမယ်ဆိုရင်ဦးဇင်းတို့ငရဲတရိစံပိဋ္ဌာအတုရခေဆိုတဲ့အပယ်လေးပါမရောက်တော့ဘူးပေါ့ဒါကြောင့်မို့တရားချင်းတို့တော်စင်များနေနဲ့နေစဉ်ရှင်တဲ့ကာလမှာလောဘဒေါသမောဟရှိပေမဲ့ဒိဋ္ဌိမာနအိတ်တမစ္စရိယကောက်ကောစံမရှိဘဲနဲ့ဘဝကိုဖြန့်သန်းနိုင်ကြပါစေကုန်သတည်း